အမေတို့အဖေတို့ထားခဲ့တဲ့လောကီအမွေနဲ့မိမိဘဝတိုးတက်ပြောင်းလဲလာတိုင်းလာတိုင်းဩငါအဖေနဲ့ငါအမေထားခဲ့တဲ့အမွေဟာငါကဒီစည်းစိမ်တွေရလိုက်တယ်လို့ဟိုမှာအမေတို့တည်ခဲ့တဲ့ကြောင်းလေးပြင်အောင်မှာပဲတစောင်းလေးပြင်အောင်မှာပဲဇီတိလေးထုံးသင်္ကန်းချွေသင်္ကန်းကတ်အောင်မှာပဲဆိုပြီးတော့တတိတရနဲ့လောကုတ္တရာအမွေကိုလည်းခံရတယ်အဲ့ဒါမှအမွေခံထိုက်တဲ့သာသမီပိသားတယ်ဟုတ်လားဒီတော့ပြိတ္တရဲ့သုံးချက်သာပြည့်သွားတယ်အဲ့ဒီအထဲမှာကိုဟာအာကောင်းကောင်းနဲ့ရေရင်ဝန်လက်ကမောင်းခတ်ပြီးတော့ပြည့်စုံပါတယ်လို့ပြောရတဲ့လူပါသလားဘာဖြစ်လို့မပါပါလဲမပြည့်စုံသေးလို့ဘယ်တော့ပြည့်စုံမလဲမယ်ပြည့်စုံအောင်ကြိုးစားပါမယ်သာဓုဗျာဟုတ်လားကျွေးမွေမပြတ်ဆောင်ရွက်စီမံမွေခန့်တိုက်စီလူမြဝေ၍မိဘနှပမိမိကိုရင်ဝင်ထဲမှာနှုတ်ချတိုက်ကြွေးအိုအိုအေးနဲ့တခြင်းလေးနဲ့ချော့သိနေတဲ့အချိန်အမေရောအဖေရောရဲ့မျက်လုံးအစုံမှာအကောင်းကောင်းနဲ့အရင်အနီးကြီးစွာမျောလင်းနဲ့မျောလင်းချက်ကဟေးငါတို့ဟောဒီလောကကြီးထဲကနေသေဆုံးထွက်ခွာသွားရတဲ့အချိန်ဘယ်လိုဘဝကိုပဲရောက်ပါစေကြံရစ်ခဲ့မဲ့ဟောဒီငါသားကြီးကြီးလာရင်ငါသမီးကြီးကြီးလာရင်ဝဲလွန်သွားတဲ့ငါတို့ကိုယီမှန်းပြီးတော့ဒါနာကုသိုလ်တွေပြုနိုင်မယ်သီလကုသိုလ်တွေစောင့်တည်နိုင်မယ်ဘာဝနာကုသိုလ်တွေပွားများနိုင်မယ်သူတို့ရတဲ့ဒါနာသီလဘာဝနာကုသိုလ်တွေပြုပြီးသွားတိုင်းမှာဖြင့်အဘိအမြအမြအမြယူတော်မူပါအမိအမြအမြအမြယူတော်မူပါလို့ငါတို့ကိုအမြပေးဝေနိုင်မယ်ဟောညောင်းနေကြဟာပြိတ္တသီသွားတဲ့ဘဝအထိမမျောနိုင်ဘူးလားလူသားတယောက်ဒီဘဝကနေပြုတ်သွားပြီးသေဆုံးသွားပြီဆိုရင်ပြိတ္တဂတိ၅ပါးရှိတယ်လူဖြစ်ရင်ဖြစ်မဖြစ်ရင်နတ်ဖြစ်အဲ့ဒီကောင်းတဲ့နတ်ဘဝမဖြစ်ဘူးဆိုရင်ငရဲဖြစ်မဖြစ်ရင်တိရိစ္ဆာန်ဖြစ်ကဲငရဲနဲ့တိရိစ္ဆာန်ဖြစ်သွားရင်လည်းသာဓုမခေါ်နိုင်တော့ဘူးလူနဲ့နတ်ဖြစ်သွားရင်လည်းကောင်းတဲ့ဘဝရောက်သွားလို့သာဓုမခေါ်နိုင်တော့အဲ့ဒီမှာဝမ်းနေစရာကောင်းတာကသေးကနီးဆယ်ဆယ်လေးမှာသာသမီဆွေမျိုးပစ္စည်းဥစ္စာအရာရာတစ်ခုခုကိုနှောင်ဖွဲပြီးတော့တန်ရောစင်နဲ့တည်သွားရင်မကျွတ်လွတ်တဲ့ပြိတ္တာကြီးဆိုပြီးတော့ကိုယ်အနီးနားမှာပြန်ဖြစ်တတ်တယ်ဟုတ်လားဒီတော့တန်ရောစင်တမင်းနဲ့မကျွတ်မလွတ်တဲ့ပြိတ္တာကြီးဘဝများအမေနဲ့အဖေအကယ်၍များရောက်ခဲ့မယ်ဆိုရင်မသေးခင်ကိုကိုနှိုးချတိုက်ကြွေးတဲ့လူမမဲအရွယ်လေးတဲ့ကမျောလင်းထားတဲ့အတိုင်းငါသားလေးကဘယ်အချိန်များအများဝေမလဲငါသမီးလေးကဘယ်အချိန်မှအများဝေမလဲလို့အမေတို့အဖေတို့များတမလွန်ဘဝပြိတ္တာကြီးဘဝကစောင့်မျှော်နေကြမယ်ဆိုရင်ကဲသာသမီးကအမေနဲ့အဖေတည်သွားပြီဘာမှမဆိုင်တော့ဘူးဆိုပြင်းပြန်ထားရင်ဝမ်းနည်းစရာမကောင်းဘူးလားမမြင်ရတဲ့အမေတို့အဖေတို့ရဲ့ဘဝကိုမမြင်ရတဲ့မျက်ရည်တွေကဒုက္ခပေးနေလိမ့်မယ်။အော်ငါတို့ကတော့ပျော်လင်းချက်ကြီးစွာနဲ့ငွေကလေးရတာ။ငါတို့သားသမီးတွေကငါတို့သေသွားတဲ့အချိန်ရောက်တာတောင်မှငါတို့ကိုယဉ်မှန်းပြီးတော့ကောင်းမှုကုသိုလ်တွေမပြုကြပါလားလို့တမလွန်ဘဝကများအဖေနဲ့အမေမျက်ရည်ဆက်လက်နဲ့ကြာရအောင်မယ်ဆိုရင်ဝမ်းနည်းစရာမကောင်းဘူးလား။ဒီအလုံးတို့တရားဓမ္မတွေဟောဒီထဲမှာအဖေနဲ့အမေနှစ်ယောက်လုံးရှိသေးတဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်ဒါမှမဟုတ်ရင်အဖေသေဆုံးသွားပြီးတော့အမေသာကျန်ခဲ့တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်ဒါမှမဟုတ်ရင်အမေသေဆုံးပြီးတော့အဖေသာကျန်ခဲ့တော်တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်အေးနောက်ဆုံးမိဘနှစ်ပါးလုံးသေဆုံးသွားတဲ့ပုဂ္ဂိုလ်တွေလည်းပါနိုင်တယ်မပါနိုင်ဘူးလားဦးဇင်းတို့ဒီပင်လည်းအဖေဆုံးသွားပါပြီဟုတ်လားဒါပြောလို့တာကပြိဿကိုကိုမျောလင့်ချက်ကြီးကြီးနဲ့စောင့်မျောနေမဲ့အဖေတို့ရဲ့မျောလင့်ချက်ကိုဒီဘဝကကိုမပေးရင်ဟိုးမမြင်ရတဲ့အဖေတို့အမေတို့ရဲ့ဘဝကြီးဟာဘလောက်ပူလောင်လိုက်မလဲဆိုတာစဉ်းစားကြည့်ရင်ကြောက်စရာမကောင်းဘူးလားဒီတော့ပြိဿကိုကိုကိုပြန်ပြီးတော့သုံးသပ်ကြည့်ပါငါဒီသေဆုံးသွားတဲ့အဖေတို့အမေတို့ကိုယီမှန်းပြီးတော့ဒါနာသီလဘာဝနာကောင်းမှုတွေပြု၍ဘယ်နှခါများအများဝေခဲ့ပြီးပြီလဲဘယ်နှချိန်များသာဓုခေါ်အောင်ဆွမ်းဆောင်ခဲ့ပြီးပြီလဲပြိတ္တဤစဉ်းစားကြည်စမ်းမှာအမတ်တမဲနဲ့နေနေတဲ့သာသမီတွေအများကြီးမရှိဘူးလား
ရှိတယ်ဒါကြောင့်ဥစဉ်ကဒီမှာကွယ်လွန်သူမိဘအဘိုးဘွားများရည်စူးရေးဆိုတော့သိက္ခာန်သာလာပဲဘာပဲပြောပြောကိုကောင်းကိုပြုတ်နိုင်လို့ပြုတ်တဲ့အချိန်မှာအခုဦးဝင်းနိုင်တို့ဒေါ်ကြီးကြီးမေတို့တတိတရနဲ့မိဘနှစ်ပါးကိုရည်စူးလိုက်တယ်ဆိုရင်ကျန်တဲ့သားသမီးတွေလည်းဒီတိုင်းပဲဖြစ်ရမယ်ဟုတ်လားဦးစင်းတို့ဘုန်းကြီးဆိုပေမဲ့အမှတ်တမဲ့မနေဘူးနေတိုင်းနေတိုင်းပြင်းရွတ်တဲ့ပဋ္ဌာန်းရွတ်တဲ့တရားထိုင်နေဘုရားဟောပန်းတောက်တော်ကြီးတွေနဲ့ကပ်ပြီးတိုင်းည12နာရီမထိုးခင်17နာရီခွဲလောက်ရောက်ပြီဆိုတာနဲ့အဖေကိုတရားခေါ်ဖိတ်အမြတမ်းနေပြေးဝေးနေတိုင်းပဲလို့ရပါတယ်ဘာဖြစ်လို့လဲအဖေမျော်လင့်နေမယ်ဆိုတာကိုယ်တိုင်လည်းသိနေတဲ့အတွက်ကြောင့်ဒီမျော်လင့်ချက်ဟာတရက်မဟုတ်တရက်တနေ့မဟုတ်တနေ့အဖေမျော်တဲ့အချိန်နဲ့ကိုပေးတဲ့အချိန်မြန်တိုက်ဆိုင်သွားရင်အဖေဟာအာရပါရတာရုခေါ်ကျွတ်တန်းဝင်မှာပဲဆိုတဲ့အသိစိတ်ဟာအမြဲတမ်းနှိုးဆော်နေလို့ပါဟုတ်လားဒီတော့အာလုံသောဒုရကဓမ္မပေါင်းသူတော်ကောင်းနေအမေနဲ့အဖေကိုတကယ်ချစ်တဲ့တကယ်မြတ်လို့တဲ့တကယ်တန်ဖိုးထားစုံမတ်ကြတယ်ဆိုရင်ကိုယ်လုံးသွားတဲ့မိဘနှစ်ပါးကိုဘဝမှာချသွားပြီဆိုပြီးတော့ပြင်မှတ်ထားပါနဲ့အမေတို့အဖေတို့မျောလင်းသွားတဲ့မျောလင်းချက်နံပါတ်၄ကအမြတမ်းပြီးဝေဖို့ကြံပါသေးတယ်ဟုတ်လားရောငါကောင်းမှုတွေဘလောက်အမြဝေပေးပြီလေလို့စဉ်းစားဖို့လိုပါတယ်မဝေရသေးရင်ဘာလုပ်မလဲဝေးရမယ်ပြိတ္တအလှကြီးကိုစီတီးဗျောတိလူနေမှာမဟုတ်ဘူးနေ့စဉ်နေ့စဉ်မိမိရဲ့ဘဝထဲမှာပဲဆွမ်းလေးကပန်းလေးကရေချမ်းလေးကအိမ်မှာဆွမ်းကန်ကြွတဲ့ဘုံကြီးလေးပဲဆွမ်းရင်တခွဆွမ်းလေးကဇွမ်းလောင်းပြီးတော့အဖေနဲ့အမေကိုအမြဝေရင်မရဘူးလားရတာပဲသို့တော်ပြိတ္တအလွန်လွယ်တဲ့အလုပ်ဖြစ်ပါလျက်ကနေအတော်မိနေတဲ့သာသမီတွေအများကြီးမရှိဘူးလားရှိတယ်ဒါဆိုရင်အဲ့ဒီသာသမီတွေအမွေခံထိုက်ပါမလားပရိသတ်ဤကိုကိုကိုပြန်ပြီးတော့သုံးသက်ကြည်စားမှာငါတည်းအမွေခံထိုက်တဲ့သာသမီဖြစ်နေသလားအမွေခံမထိုက်တဲ့သာသမီဖြစ်နေသလားစဉ်းစားကြည့်ရဲရဲကြီးစဉ်းစားပြီးရင်မြန်မြန်ကြီးပြင်လိုက်အချိန်မမီဘူးလားမီပါသေးတယ်ဟုတ်လားဒါဆိုရင်စောင့်နေမျိုးနွယ်ဝန်ငါသွဲကျင့်မွေသာတို့တာအမေတို့အဖေတို့ရဲ့နောက်ဆုံးမျောလင်းချက်ကလည်းအံဩနောက်အောင်ကိုချီးမွမ်းလောက်ပါတယ်ဟုတ်လားလောကကြီးထဲမှာကိုမရှိတော့ဘူးပြိတ္တရဖြစ်ချင်ရာဖြစ်ဆိုပြီးတော့များမေတို့ဖေတို့လောကကြီးထဲကထွက်ခွာသွားတာဟုတ်ရဲ့လားစဉ်းစားကြည့်လားငါတို့အမျိုးကဘုရားတရားသံဃာယရဏမြတ်သုံးပါးတဲ့ကံကံရဲ့အကျိုးကိုပြတ်သားစွာယုံကြည်ကြတဲ့ဗုဒ္ဓဘာသာမျိုးနွယ်စုတွေဖြစ်တယ်ငါတို့ရဲ့ဘိုးဘွားဘွေဘင်လက်ထက်ကလေးကဟောဒီဗုဒ္ဓသာသနာကြီးကြီးပွားတိုးတက်အောင်ဆောင်ရှောက်လာခဲ့တာဖြစ်တယ်။အေးငါတို့မှာဟောဒီသာသမီတွေလောကကြီးမှာကြံရင်အောင်ထားခဲ့တဲ့အတွက်ကြောင့်ငါတို့ရဲ့ဗုဒ္ဓသာသနာကြီးကလည်းဘယ်တော့မှမကွယ်ပနိုင်ဘူး။မွေးဘွားလိုကြံခဲ့တဲ့ဟောဒီငါသားငါသမီးတွေကငါတို့ရဲ့ဗုဒ္ဓသာသနာကြီးကိုနေအောင်၊နားအောင်၊ပမာထွန်းလင်းပြောင်းနေအောင်အမြဲတမ်းအမွေခံဆက်ထိန်ဖို့ရန်အမျိုးအနွယ်ကိုစောင့်ရှောက်ပေးကြမှာလို့ကိုလူမျိုးကိုစောင့်ရှောက်ပေးဖို့ရန်အတွက်လေအမေတို့အဖေတို့မျော်လင့်မြန်နေကဲကိုလူမျိုးကြီးလောကကြီးထဲကပျောက်မသွားအောင်အမေတို့ဖေတို့မမျော်လင့်ခဲ့ဘူးလားမျော်လင့်ခဲ့တယ်စောင့်နေမျိုးနွယ်တဲ့ကိုရဲ့မြန်မာကိုရဲ့ဗုဒ္ဓဘာသာဆိုတဲ့စောင့်နေမျိုးနွယ်ခုံဟာအတခါတဲ့သာသမီတွေအစင်ဆက်အစင်ဆာထင်းသိမ့်ဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒါမှပြိတ္တရေကိုယ့်ရဲ့မြန်မာဆိုတာဒီကနေ့ကဘာမှာနှစ်ပေါင်းများစွာကြာလာခဲ့တဲ့မြန်မာဟာပျောက်သွားပြီလားရှင်းရှင်းဘိုးဘွားဘီဘင်လက်ထက်ကစောင့်ရှောက်ထင်းသိမ့်ခဲ့တဲ့မြန်မာဆိုတဲ့ဂုံလေးရှိနေလို့ကြံနေတာကျွတ်တို့လက်ထက်ကြမှာတောင်လုံးမြောက်လုံးတောင်တွေးမြောက်တွေးအတွေးခေါ်တွေမှားပြီးတော့ဘာသာကြလင်လို့ပေါင်းသိမ့်မယ်ဆိုရင်ကျွတ်တို့မျိုးနွယ်ကြီးကကြောက်စရာမကောင်းဘူးလားကြောက်စရာကောင်းတယ်စောင့်နေမျိုးနွယ်ဟောမယ်ဆိုရင်မိုးလင်းလောက်တယ်နော်ပြိဿခေါ်တဲ့မှာတို့ညီမငယ်တွေအရွယ်တွေအများကြီးပါတယ်မြန်မာဗုဒ္ဓဘာသာဟုတ်တယ်မို့လားအမေကလည်းမြန်မာဗုဒ္ဓဘာသာအဖေကလည်းမြန်မာဗုဒ္ဓဘာသာဘိုးဘွားဘီဘင်ကိုမျှော်ကြည့်လိုက်စမ်းပါမြန်မာဗုဒ္ဓဘာသာကိုယ်လက်ထက်ကြမှာပြိတ္တရေတခါတည်းပြောကြသေးတယ်တချို့ကမလေးနဲ့ open the door တဲ့ဒီခေကြီးကတခါပေါက်ဖွင့်ထားတဲ့ခေကြီးတဲ့အုံနောက်တွေဖွင့်ထားနှလုံးသားတွေဖွင့်ထားကလားသောဗမာသောတရုတ်သောနားမလဲဘူးကြိုက်ရင်ယူချလိုက်တဲ့သွားပြီဟုတ်လားအဲ့တော့ပြိတ္တ open the door တခါပေါက်ကြီးဖွင့်ထားတယ်ဆိုတော့အုံနောက်တခါပေါက်ပဲဖွင့်နှလုံးသားတခါသွားမဖွင့်နဲ့အကုန်ဝင်လာလိမ့်မယ်
ဟုတ်တယ်မဟုတ်လားပြိတ္တလှတာမြင်မကြည့်ခြင်းမူလားမှန်မှန်ပြောလှတာမြင်မကြိုက်ဘူးလားကြိုက်ပြီးရင်ပြိတ္တအဲ့ဒီဟာနှလုံးသားကကြိုက်တာအုံနောက်ကနေပြီးတော့စဉ်းစားမယ်လှခြင်းသလောက်လှကြိုက်ခြင်းသလောက်ကြိုက်ဟေးဟေးဟေးငါကမြန်မာရွှေမြန်မာရွှေဗုဒ္ဓဘာသာသူကဘာကောင်းကြီးလဲတွားတွားတွားခတောက်ခတောက်အဲ့လိုအုံနောက်ကလိုက်နေရမယ်လာတာမြင်တိုင်းသာကြိုက်မယ်ဆိုရင်ပြိတ္တကျွတ်တို့ဗမာဘုန်းကြီးတွေရောမြန်မာနိုင်ငံပြန်လာစရာအကြောင်းရှိပါမလားဩဘာကြီးကြလဲဟမ်ရှိတာကိုကျုပ်ပြောတယ်ကျွတ်တို့လည်းပုထုဇဉ်ပဲလာတာမြင်မမြင်ဘူးလားပိတ်ထားလို့ရပါမလားဟာကွာလေးတော့နေသေးတယ်ကွာချုံးလိုက်တာကွာပြောတယ်မပြောဘူးလားပြောတယ်သို့တော့ချောခြင်းတလောင်ချောပါစေကွာငါ298သွေသိက္ခာဖုတ်တာလေဘုန်းကြီးပဲကွာဆိုပြီးပြီဘာမှမတတ်နိုင်တော့ဟုတ်တယ်မဟုတ်လားပရိသတ်အတိနဲ့တတိခန်းစားချက်နဲ့အုံနောက်တွဲပြီးတော့လာအမြဲတမ်းထားဘယ်တော့မှမမားဘူးဟုတ်လားအဲ့ဒီလိုမှမဟုတ်ဘဲနဲ့သာပရိသတ်ကိုနာကတ်လာသမျှတော့ OKB ထင်ပြီးတော့ပါသွားမယ်ဆိုရင်ပရိသတ်သင်္ကန်းတော်မှတစားစီပဲ့ထွက်သွားအောင်ဟုတ်လားဟုတ်တယ်မဟုတ်လားအဲ့တော့ပြောလို့တာကကိုဟာမြန်မာဆိုတဲ့အတိငါမြန်မာရဲ့အမျိုးအနွယ်ကိုစောင့်ထိုင်းရမယ်ဆိုတဲ့တတိသာရှိပရိသတ်လှကြံတယ်လောက်လှကိုနှလုံးသားကိုထိခိုက်ပါမလားအခုတော့ပြိတ္တရေကျွတ်တို့ရွှေမြန်မာတွေဟာရွှေမြန်မာရွှေမြန်မာနဲ့တော့ပြောနေတာပါတခါရွှေရတဖြည်းဖြည်းနဲ့ပင်းရေကြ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 လာဟိုးစီးကရက်ဘူးတွေကကလရွှေလောက်အစင်းကြံတော့တယ်ဟုတ်လားအဲ့ဒါမျိုးလည်းမဖြစ်စေနဲ့ဟုတ်လားအဲ့တော့ဦးစင်းတို့ပြောလို့တာကစောင့်နေမျိုးနွယ်ဆိုတာကဘုန်းကြီးတွေရေတောက်ဟောနေလို့လည်းမရဘူးမြန်မာမျိုးသမီးတွေကိုယ်တိုင်ကစောင့်ဖို့စောင့်ရှောက်ရပါဟုတ်တယ်မဟုတ်လားခုနကပြောသလိုပေါ့လှတာမြင်ကြည့်ခြင်းပဲလှတာမြင်ကြိုက်မယ်သို့တော့အဲ့ဒီကြိုက်တယ်ဆိုတဲ့နှလုံးသားကဖြစ်ပေါ်လာတဲ့ခံစားချက်ကိုအုံနောက်ကချက်ချင်းတကားပိတ်လိုက်ဟေးဟေးဟေးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဆိုရင်ပြိတ္တတတိဝင်မသွားဘူးလားကိုမညာခမားတို့ဒီမကွေးမှာတော့မသိဘူးရန်ကုန်မှာဖြစ်နေတဲ့ပြဿနာပြိတ္တကိုရီးယားမင်းသားကဗမာမင်းသားနဲ့တားနေပြီဟမ်မကွေးမှာကိုရီးယားမင်းသားကြိုက်တာမဲလားဩဗျာကျုပ်ကမကြိုက်ဘူးမှန်တော့ဟုတ်လားကျုပ်တို့လေကိုရီးယားမင်းသားမင်းသမီးကိုကြိုက်ကိုကြိုက်လို့မရဘူး။မောင်းလေးကိုထည့်ထောင်းနေတာ။ဘာဖြစ်လို့လဲသိလား။ဗမာပြည်ကျုပ်တို့ပြန်ရောက်ခါစားဘသူလဲချွန်စောနဲ့အွန်စောခစ်စားနေတာ။ရန်ကုန်မှာတရားပွဲ9နာရီစလို့ကိုမရဘူး။ကောဘကလည်းဆိုဖုံဖုံကြီးခဏလေးဆွဲထားပါဖြတ်ထားပါ။ဟာဘာဖြစ်လို့တော့ဟာတယ်လီဖုန်းဆိုစကားမပြီးသေးဘူးတဲ့ဒီနေ့ကချွန်စောနဲ့အွန်စောဒုက္ခပါပဲကွာလို့ဂျွန်စောနဲ့အွန်စောလာတော့လေကျွတ်တို့ဘုန်းကြီးကပဲအယုံပြရတာ၈နာရီမှကျောင်းအထွက်သူတို့ကလည်း၈နာရီထုံးမှပလင်ပေါ်ဘုန်းကြီးရောက်မှပဲအင်းရဆင်းလာကြတော့တရားပွဲ၈နာရီမှစားတယ်ဟုတ်လားဩဂျွန်စောနဲ့အွန်စောပြီးသွားပြီဆိုတော့ပျော်လိုက်တာဟာဒီကောင်နှစ်ကောင်ပြီးသွားရင်တော့ငါတို့တရားပွဲ9နာရီစားလို့ရပြီလို့ဟုတ်လားကားလေးတပြီးတော့ပြင်မယ်ထွက်မယ်လို့ခါချင်းဘုန်းဘုန်းကြီးမလာနဲ့ဩအခုကောင်ကပုံမိုက်တယ်ဘယ်သူလဲဆိုဒါတားရင်နဲ့ဟုတ်လားသွားပြန်ပြီရတဲ့တာရင်နဲ့တွေ့တော့လေကျွတ်တို့ပဲရှုံးတာပဲကဲမထူးဘူးကွာဒီလောက်တောင်ကြိုက်တဲ့လူကြီးကြိုက်ကြတာငါတို့ရှုံးရင်လည်းရှုံးမှာစလို့ဟလားရတဲ့တာရင်ပြီးပြီလည်းပြောရောဒီကြားထဲမှာပါသေးတယ်တချို့အကျဉ်းနဲ့အောင်မြောက်တာပါသေးတယ်ပါတယ်ဟလားကျုပ်ယောဂီအဖွားကြီးတွေခင်ဗျားတို့မင်းညာတော့ဘာလို့တရားစကားမလဲဖုံဖုံရဲ့တဲ့အာအနာပါတယ်ရှောက်ရမှာဘာဖြစ်ရှောက်သမှအာမနာမင်းညာမင်းသားတွေတအားလာတာတဲ့ဒါကြောင့်မလာနိုင်ဘူးတဲ့60ကျော်နေပြီဟလားအဲ့တော့ तू ကရောရောင်ပြောတယ်ဖုံဖုံနဲ့ပြောရမှနောက်ထပ်အာနာနာရှိပါလေအိုင်မင်းသားလေးနဲ့ဖုံဖုံနဲ့ခက်ဆင်ဆင်တယ်ဟုတ်လားအော်ကျုပ်ကအဲ့ကြတော့နည်းနည်းကြည့်နေတော့အော်မဆိုးပါဘူးလို့ဟုတ်လားကြည်ပါကြည်ပါလို့တေချာကြည်နော်လို့နောက်ထပ်ဘယ်နေရာတွေတူသေးလဲလို့ဟုတ်လားအဲ့တော့ပြိတ္တိုင်အဖွားကြီးတွေဒါတိုင်ရင်ရတော့ကြိုက်တာအဲ့တော့အော်ပြီးသွားပြီပေါ့လေဒါတိုင်ရင်ပြီးရင်လည်းတို့တရားပွဲ9နာရီစမှာဟောမကြဘူးသူတို့စကားဆုံးမဆုံးနိုင်ဘူးဟာခင်ဗျားတို့ဟိုမင်းသားပြီးသွားပြီဆိုလို့တရားဝဲ9နိုင်မစားသေးဘူးဆိုဟာဘုံဘုံရင်နောက်တယောက်လာပြန်ပြီသူတို့ဒရိုင်းပါကင်နေဟာလားဒရိုင်းပါကင်ဆိုလို့ကျုပ်ကတော့ငငယ်ချောချောလေးမှပြန်ပါတော့ခင်ဗျားတို့ဒရိုင်းပါကင်ကျုပ်ကကြည့်လိုက်တာဟိုမှာအဖွားကြီးဒီကန်ကြီးနေပြီဟာလားအဲ့ဒါလည်းသူတို့ကြိုက်တာပဲဟာလားနောက်ဆုံးပြိတဲ့ရင်ဘာမှမရအောင်တော့ကိုကအဲ့ထက်မှရောပါသွားတယ်ဟာလားဟာမြဲတရားဝဲမရှိတဲ့နေ့ကျအဲမထူဘူးသူတို့တော့ပြောမှလည်းငါတို့ကြည်ပူအောင်လို့ကြည်ထားမှာပဲဟာကြာကြည့်တဲ့နေ့မှာတိုက်တိုက်ဆိုင်ဆိုင်ယဟမသမီးတွေဖုံးဆက်တယ်ဖုံးဖုံးနဲ့ဒီနေ့တရားဝဲမသွားဘူးလားမပင်ဘူးဟာဒီနေ့မရှိဘူးဘာလို့နေလဲဖုံးဖုံးနဲ့အေးနင်တို့လိုပဲငါလည်းစကားကြည့်နေလားလို့အမလေးတဲ့တပည့်တော်တို့လည်းကြော်ညာဝင်တဲ့အချိန်မှလို့ဖုံးဖုံးကိုဆက်တာပြီးရင်ကြည့်ရအောင်မာတဲ့ဟလာအဲ့တော့နင်တို့ကဘသူ့ကိုကြည့်ပြီးဘာပြောနေငါလည်းကြည့်တာကြည့်နေမလို့ဟာဖုံးဖုံးအိမ်မင်းသားလေးချောတာလေးတဲ့အရင်ကောင်လေးအပလာဖြစ်သွားပြီတဲ့ဟာဘသူတော့ငါပြောပါဦးတော့လီယောင်ကြီးလေးဆိုလားအောင်မလေးပရိသတ်ကြီးဖြစ်ကျင်တော့ကျုပ်ကလည်းမြင်တာလီအောင်ကြီးတခါမှမမြင်ဟုတ်လားအဲ့တော့ဖုံးဖုံးလည်းကြည့်တယ်လည်းပြောတယ်ဘာကိုကြည့်ပြီးဘာကိုကြိုက်နေလဲမသိဘူးလို့ငါတော့အဲ့ဒီကောင်အာယုံဆိုင်လို့ကိုမရအောင်ငါမြင်တာလည်းအွန်စောတယောက်မြင်တာပဲလို့
အဲ့တော့ပြောနေတာပဲစောင်းနေမျိုးနယ်ဆိုတာအဲ့ဒါပဲပုရုဇင်တဘာဝရနာရမင်းကြိုက်ခြင်းပဲကြည်ခြင်းပဲကောင်းတဲ့အတန်လေးကြားရင်ခဏခဏကြားခြင်းပဲတို့တော့ပြည့်တဲ့စဉ်းစားလိုက်ပေါ့ကိုကစောင်းနေမျိုးနယ်ဩငါမြန်မာဗုဒ္ဓဘာသာငါတို့ကကိုမျိုးကိုအနွယ်ကိုဘာသာသာသနာကိုစောင့်ရှောက်ထိန်းသိမ်းမှာတို့ရဲ့ဘာသာသာသနာလူမျိုးကကဘာတည်တည်ပြီးတည်နေမှာပေါ့ဆိုတဲ့တတိလေးနဲ့သာနေရင်
จุ๋ยมวยมาเปียนส่องยั่วสีมันมวยกันไถสีหลุมยวีส่องลีမျိုးนวยเนี่ยปริตัยงาจัดတော့ပြီးသွားပါပြီအဲ့ဒီငါจัดကိုညီအောင်လိုက်လာတဲ့သာသမီတွေအမွေခံထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ညီအောင်မနေတိုင်းမလိုက်နာမကျင်သုံးမှုဆိုရဲ့သာသမီတွေအမွေခံမထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ဒီတော့ကိုယ်ဘယ်ထဲမှာပါလဲဆိုတာအမှတ်ပေးပြီးပြီလား ဘယ်ထဲမှာပါလဲဘယ်ထဲမှာပါလဲအဲပလင်ဘွားဖိုးကြီးမစင်မချင်းတရားဝဲဆိုတာပြီးတယ်မရှိဘူးเนาะမေးလို့မပြောလို့တော့ဆင်းကိုမဆင်းဘူးဟုတ်လားမိုးလင်းလင်းမစီဟုတ်လားဟမ်ကဲပြိတ္တာကြီးဒီငါးချက်လေးဟာအမှတ်တမဲ့ပေါ့ပေါ့လင်းနေတော့ငငယ်လေးရရလာတဲ့လင်္ကာလေးဆိုတော့အမှတ်တမဲ့ပဲမနေဘူးလားအရေးမကြီးဘူးလားဘသူတွေရဲ့တောင်းအောင်လဲ သာသမီတည်းရဲ့တောင်းအောင်ပြောတော့အဖိုးကြီးဖိုင်းတည်းရဲ့သဘောမကြဘူးလားမလီဖုန်းကြီးရဲ့တပည့်တော်ပြောခြင်းတဲ့စကားတွေကိုတော်ကိုစားပြောပေးတာမနဲ့မှဟုတ်စိတ်နဲ့ကဝတ်ကုံမှုလမ်းလူအောင်မှာဆိုပြီးတော့များစိတ်ခုပေါ့ရင်ပေါ့နေအောင်မှာဟမ်အဲ့တော့ပြိတ္တာအဖိုးကြီးတွေအဖိုးကြီးတွေဝမ်းသာတာကိုလည်းကျုပ်ကသဘောပေါက်ပါတယ်ဒါသာသမီပြောရင်မိဘတွေကသဘောကျတာပဲငါတို့ကိုစားပြောပေးတယ်ပေါ့ဒ
ကျောင်းအောင်နာဝင်ပြီးတော့နေုံတော်ရမတက်နဲ့ဘုန်းကြီးတရားမြတ်ထိုင်နေသလားမသိဘူးတော့ကြတရားမထိုင်နဲ့တရားထိုင်နေတို့အတွက်နောက်ဆက်ပြောမယ်ဆိုအောက်ဝင်လိုက်တော့ဘုန်းကြီးတွေကတရားမထိုင်ဘူးအဲ့ဒီနေ့ကျမှရင်ွေးတိုးလဲနဲ့ရွာထဲကအကြောင်းပြောနေဟုတ်လားအဲ့တော့တအိမ်မိတဲ့ဘသူအိမ်ကဘသူကတော့ဘလို့ကဘသူကဘာဘသူနဲ့ဘသူနဲ့ဘာဖြစ်နေတာနဲ့ပြောနေတော့ကျောင်းတက္ကသိုလ်ကမျက်
male, alida mimaya, a boa boini, you are there, young day meeting, Bionida, to a Nayokani Biha. Kuleve, they may be on a go in Nayokani B. Hala. ဟုတ်လားဒါဆိုရင်ပြိတ္တာရေလောကကြီးကတခါတခါမှအတဲ့ကြီးပဲမြောင်မြန်တွေ့ရတတ်တယ်တခါတခါမြောင်မြန်ကြီးပဲမအတဲ့ဖြစ်တတ်တာလည်းရှိတယ်သာသမီလေးတွေကမှန်ကန်ပြီးတော့မိဘတွေကဘလချဖြစ်နေတာလည်းမြောင်မြန်စွာရှိတတ်တယ်မရှိဘူးလားရံပွဲစတော့မယ်ဟုတ်လားအဲ့တော့ပြိတ္တာတချို့တချို့မိသားစုဘဝတွေမှာတို့ယွာတွေမှာလည်းရှိတယ်မျိုးတွေမှာလည်းရှိတယ် ตาลีเนี่ยตะมีลีนี่ก็บ้องนี่เนี่ยยินดีอย่างมากตะคาเนี่ยบาตาเยสาบีนี่ไล่ซาซาวซาบีนี่ผัดพี่ได้อาการจะเอาอะเทียนผ่นลีนี่ผ่นหรอบาตาเตียเนี่ยยินจิหมู่โรงงานนี่นี่ลุ่นนี่ไปมั้ยเองก็มิบะนะบาก็ตองเหมี่ยวๆเนี่ยไปกะๆนี่ได้มิบะนะบายังไม่ใช่ปูล่ะฮะปริตอะอายีเว้ยหรอตลอดมายๆแล้วสิไอ้เนาะปริตสินซาจี သာသမီလေးတွေကဖျားကြောင်ကံကိုသွားမယ်ဘာသာရေးပွဲတွေမှာသွားမယ်ကာယကံကုသိုလ်တွေနဲ့ရအောင်ယူမယ်ဝစီကံကုသိုလ်တွေနဲ့အာရပါရနဲ့ခေကြွေးပြီးတော့တိုက်တွန်းနေမယ်အေးအဲ့ဒီလိုသာသမီလေးတွေကအာရပါရနဲ့ဘာသာသာသနာလုပ်ငန်း၄ပါးစွာလုပ်နေပြီမဲ့အေးတချို့တချို့အိမ်မကျန်တဲ့အဖေကတဏီကိုမိုးလင်းကမိုးချုပ်ပါလုံမမလုပ်လက်ဖက်ရည်ဆိုင်မှာထိုင်း
ဒီဘီကလာတဲ့ဘောလုံးပွဲကိုပြိတ္တိနောင်တို့မနိုင်တာဓမျိုးနောင်တို့နိုင်တာဓမျိုးအကုန်လုံးအချိန်ကပြိပြိတိတိနေတဲ့အဖေကြီးတွေနဲ့စီတတ်ပါတယ်မရှိဘူးလားတချို့အမိတွေပူဆိုးတဲ့ထမင်းကိုကစားတဲ့အတက်မဝေဘူးတခါတည်းအိမ်ဝင်ထွက်တဲ့နံပါတ်ရှာနေတဲ့အမိတွေအများကြီးပဲမရှိဘူးလား သာသမီးကဖခင်အကြောင်းကရောက်နေပြီအင်းအမေကမနက်9:00နာရီထမင်းမချရဘူးဘာဖြစ်လို့မနက်ထမင်းစားခဏအတွက်နံပါတ်ရှာလို့ကောင်းလို့ရှိနေဟုတ်လားအဲ့ဒီလိုမိဘတွေရောမရှိဘူးလားအဲ့တော့ပြိဿအဲ့ဒီလိုမိဘတွေရှိနေတဲ့အခါကျတော့မိဘတွေရဲ့နှလုံးသားမှာတကယ်တော့ကောက်ချက်ချလိုက်ရင်တရားတရားမရှိလို့ပဲဟုတ်လားဖခင်ကိုမယုံကြည်တာတရားကင်လို့တရားကိုမယုံကြည်တာတရားကင်လို့တန်ခါကိုမယုံကြည်တာတရားကင်လို့ မိမိပြုတ်လို့လိုက်တဲ့ကောင်းမှုကံဒီကောင်းကျိုးကိုပေးမယ်မကောင်းတဲ့အကုသို့ကံဒီမကောင်းကျိုးကိုပေးမယ်လို့ယုံကြည်မှုမရှိသေးတာဒီတရားမရှိလို့တဲ့တရားမရှိတဲ့မိဘနဲ့ပါကဘာသာတရားကိုဥပေက္ခပြုနေပေမဲ့သာသမီလေးတွေကဘာသာတရားနဲ့အလွန်ကိုနီးကပ်နေတတ်တယ်ဒီတော့အဲ့ဒီလိုသာသမီနဲ့မိဘကြားမှာပြဿနာဘယ်ကစလဲဆိုရင်အဲ့ဒီကကြတော့ဖြောင်းမြန် သာသမီကအဖေနဲ့အမေကိုအားမလို့အားမရဖြစ်ရတာရောမရှိဘူးလားအဲ့တော့အားမလို့အားမရဖြစ်ရင်ကနေသာသမီလေးရပြန်ဟာဘီလို့မင်းတို့ကလည်းဗျာဖုန်းကြီးတွေကနေအစွန်ကလာပြီးတရားဟောတာခင်ဗျားတို့ကဒီတရားပွဲလေးတောင်သွားမနာကြဘူးလားပထမတော့ပြေပြေသာသာပြောတယ်နောက်ကြတော့တော့ပြောမနေခြင်းဘာဖြစ်မဲ့ဟာကြီးလဲမသိပါဘူးဆိုပြီးတော့ပြိတ္တဝစီကံနဲ့လည်းပြန်မမိတတ်တယ်ဟုတ်လား ဒါကြောင့်အဲဒီလိုမိဘနဲ့များနေရတဲ့သာသမီတွေပါခဲ့ရင်အဖေနဲ့အမေဘာကြီးပဲဖြစ်နေပါစေကာယကံနဲ့လည်းမပြင်းမပါနဲ့ဝစီကံနဲ့လည်းမပြောဆုံးမပြင်းမပါနဲ့မနောကံနဲ့လည်းမပြင်းမပါနဲ့မိဘနှမကလည်းသာသမီလေးတွေရဲ့နှုတ်ပြားမှာသာသမီလေးတွေရဲ့လက်မှာသာသမီလေးတွေရဲ့စိတ်မှာအကုသို့ကာယကံဝစီကံမနောကံနေမလွန်ကျူးမိအောင်ပြုပြင်ပေးလိုက်ပါ ဟုတ်လားသာသမီဟာသာသမီပဲမိဘဟာမိဘပဲမိဘမကောင်းရင်မကောင်းတဲ့အကုသို့ကသူ့ပဲအကျိုးပေးမှာသာသမီကမကောင်းတဲ့မိဘကိုသွားစော်ကားရင်စော်ကားခွင့်ရှိသလားမရှိဘူးအဲ့တော့ငငယ်ညီမငယ်တွေကိုမှားလိုက်မယ်အဲ့ဒီလိုမိဘနှမလေးဖခင်တရားသားကယန္တာမြတ်သုံးပါးကိုဘာမှမယုံသေးမကန့်ရှိုင်းဘူးဆိုရင်စိတ်လည်းမကောင်းမဖြစ်နဲ့အားလည်းမငယ်နဲ့ဝမ်းသာလိုက်စားငါကံကောင်းတဲ့သာသမီတစ်ယောက်ပဲလို့အဲ့ဒ
ဘုရားရှင်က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 ဘုရ
ိဘဂျေဇုဆိုတာဘုရားတော်မှာနှုတ်တလုံးမှုပဲကြီးတယ်ဆိုတာမပြောဘူးလားဟုတ်တယ်လားဘာလို့မဟုတ်တာလဲစဉ်းစားပါပြိဿတခါတခါမှမြန်မာနိုင်ငံမှာမဟုတ်တာတွေအမှန်ဖြစ်နေတာတွေအများကြီးပဲဒီမှာမြတ်စွာဘုရားကတခါလဲဟောခဲ့တယ်အမေနှုတ်ဘိုးနဲ့အဖေချွေးဘိုးကိုမင်းတို့ကြင်အောင်ဆက်တဲ့နီးငါဘုရားပေးခဲ့မယ်ဆိုပြီးတော့ပေးခဲ့တယ်ဟုတ်လားဒါကြောင့်ခုနကတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေကိုတာသမိတွေကမိဘပြုတ်ရမယ်နီးဘယ်နှနီးပေးခဲ့ပြီလဲငါးနီးဆိုတော့ပရိသတ်ကြီးလက်ချိုးလိုက်ဘယ်နှချောင်းပဲရမှာလက်ကဘယ်နှချောင်းရှိလဲတို့ပရိသတ်ကိုဒီနေရာကနေတထောင်နာငါတရွတ်900နာငါတရွတ်2ရွတ်ထောင်ပြမယ်ဘယ်အရွတ်ယူမလဲလို့မင်းဘာပြောဩတော်လိုက်ကြတာတထောင်နာယူမယ်ဟုတ်လားကြိုက်လိုက်တာနော်ဘာဖြစ်လို့တထောင်နာယူချင်တာလဲများလို့ဟာအဲ့ဒါဆိုအားကြမှာအဲ့ရနေပြီးတော့ငကနဲ့ဘီးနဲ့ချုပ်ပြီးထောင်ပြရမှာဘယ်ဟာယူမလဲချုပ်မေးကြည့်ပါလားဟမ်တက္ကမကြီးနေလို့လေငကယူမလားဘီးယူမလားဆွဲချိုးယူမလားထောင်ပြကြည့်လေချုပ်ကတော့အကုန်လုံးယူမှာအဲ့တော့ပြိဿ90ရာခိုင်နှုန်းပဲရလို့အားငယ်မှာဆိုလို့နောက်ထပ်90ရာခိုင်နှုန်းမြတ်စွာဘုရားကထပ်ပေးတယ်အာသတိသတ္တသမရာယသမတပိတိနိဝေသေတိပရိသပိတိဘုရားတရားသံဃာယရဏမြတ်သုံးပါးရဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်မှုသဒ္ဓါတရားမရှိသေးတဲ့မိဘနှစ်ပါးရဲ့နှလုံးသားကိုသဒ္ဓါတရားတွေတည်အောင်သဒ္ဓါတရားတွေခိုင်အောင်သဒ္ဓါတရားတွေမြင်အောင်အဲ့ဒီသာသမီတွေပြုစုလိုက်မယ်လှုပ်ပေးလိုက်မယ်ဆိုရင်အမေနိုးဘိုးနဲ့အဖေချွေးဘိုးကြည်အောင်ဆက်နေတဲ့ပထမနီးနဲ့ဆက်နေတာဟော
အမေတို့ဘုန်းနဲ့အဖေကျွေးဖို့ကြည်ကျင်နေဆိုရင်အမေတို့အဖေတို့ကိုဖယားကိုယုံကြည်အောင်ကြီးညိုအောင်တရားကိုယုံကြည်အောင်ကြီးညိုအောင်တန်ခါကိုယုံကြည်အောင်ကြီးညိုအောင်ပြုစုပေးပါတဲ့စောင့်ရှောက်ပေးပါအဲ့ဒါဆိုရင်တာကောင်းလိန်မှာတမီပိတာသွားပါပြီတဲ့ကဲပရိသတ်ကြီးအမေနဲ့အဖေကိုတရားတရားရှိအောင်လုပ်ရတာမလွယ်ဘူးလားလွယ်လွယ်လေးပဲပရိသတ်ကြီးလူတယောက်ဟာမိုက်နေတယ်ဆိုတာလည်းအမြင်မ်းမရ
ဒီလိုမျိုးနဲ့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 ဒီလ
tanga yena thoma ne kan ne kan a jo ko yong ji dat de thara ti twa bi so yin ai ri ta thami ha a me no bo ne a phi chwe bo ko ji aw sat lai da be ho de mo la yo khat da la ma khat bu naw the jan de de ta thami li de ga a ywe yaung la bi me a ti nya yin la do taw ya sa ya ma ma ti အေးအင်းကအဖေကပြိတ္တရေရွာသားဆိုရင်လည်းထမင်းအောက်ကမထွက်တဲ့အဖေတွေအများကြီးရှိသေးတယ်မြို့သားဆိုရင်လည်းဘီယာဆိုင်ကနေမပြန်လာတဲ့အဖေတွေအများကြီးရှိသေးတယ်မရှိဘူးလားတာကြီးတွေသမီးကြီးတွေအပြိုလူမျိုးဖြစ်လို့တက္ကသိုလ်ကျောင်းသူကျောင်းသားကြီးတွေဖြစ်နေတဲ့အထိတောက်လို့ကောင်းလို့ဆိုတဲ့အဖေတွေမရှိဘူးလားကဲဝမ်းနဲ့ဆရာမကောင်းဘူးလားအဲ့တော့ပြိတ္တလူဟာရှက်တတ်တဲ့အရွယ်ရောက်လာရင်ရှက်ရမ
ခံရရင်ဘယ်သားသမီးခုံယူခြင်းမလဲယူခြင်းမလားဒါကြောင့်အဲ့ဒီလိုမိဘနှစ်ပါးပိုင်းရင်လည်းမိဘနှစ်ပါးကပြန်လိုက်ပါသားငယ်သမီးငယ်တွေကလည်းမိဘနှစ်ပါးကိုခြင်းသီလမကောင်းဘူးဆိုရင်အပြစ်တွေတင်ပြီးတော့အချိန်နှင်းမပြုံးကြပါနဲ့သီလမပြည့်စုံတဲ့မိဘနှစ်ပါးကိုသီလပြည့်စုံအောင်စောင့်ရှောက်ထိန်းသိမ်းလိုက်ခြင်းဟာဒုတိယအမေ့နို့ဖို့နဲ့အဖေ့ချွေးဖို့ကိုအကျေဆက်တဲ့ဤပဲတဲ့ဟုတ်လားအားလုံးသောတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမြတ်စွာဘုရားလက်ထက်တော်ကာလတုန်းကအမ္ဘပါဠိထေရီမာကြီးဆိုတာကြားဘူးတယ်မဟုတ်လားဘလို့ကြားဘူးလားမကွေးသူလားဟမ်အမပါဠိထေရီမာကြီးဆိုတာပရိသတ်ရေငယ်ငယ်ရွယ်ရွယ်16 19 18 25နှစ်လောက်အထိအလွန်လှတဲ့အရွယ်မှာပြည်တန်စာမာကြီးဖြစ်ခဲ့တယ်။ဘာဖြစ်ခဲ့လဲ?ပြည်တန်စာမာကြီးဖြစ်ခဲ့တယ်။အံ့ဩစရာကောင်းလိုက်တာအလအပကိုအရင်ပြပြီးတော့ပြည်တန်စာလှုပ်လာတဲ့အဲ့ဒီအမပါဠိထေရီမာကြီးဟာအသက်50ကျော် 60 ဝန်းကျင်ရောက်တော့သာယဟန္တာရဲ့ဟောကြားတဲ့တရားကိုနာပြပြီးတော့မှသာသနာ့ဘောင်ကိုဝင်ပြီးတော့ယဟန်ပြုလိုက်တာကိလေသာကင်းတဲ့ယဟန္တာထေရီမာကြီးဖြစ်သွားတယ်ဟုတ်လားကဲအမေကပြည်တန်စာသားကယဟန္တာသားကသာဟာငါအမေပြည်တန်စာကြီးငါအဖက်လို့လို့မဖြစ်ဘူးငါကယဟန္တာပဲဆိုပော့ပော့ရော့ရော့တောင်းမဲ့နေနိုင်မယ်ဆိုရင်သာယဟန်နဲ့အမွေခံမထိုက်တယ်လို့ပရိသတ်ကြီးဟောဒီမှာအမေဖြစ်တဲ့ပုဂ္ဂိုလ်ရောတန်ဖိုးကြီးမားတဲ့တရားကိုရပါမလားအဲ့ဒါပဲအမေသီလပြတ်တာသီလပြတ်တာဒကန္နာပဲသာသမီလှုပ်ပြရမယ်တောင်းဟောသာသမီတောင်းအောင်မယ်ဟုတ်တယ်မဟုတ်လားဒါရောအလုံးသောဒုဒကဓမ္မပေါင်းသူတော်ကောင်းတွေကိုအာလုံးသိကြတဲ့ဇာကြောင့်လေးတစ်ခုပြောပြရစီအရှင်သာရိပုတ္တရာကြီးဆိုတာဒုပရိသတ်ကြားဘူးတယ်မဟုတ်လားဟောကြားဘူးမှဖြစ်မှာမဟုတ်အဲ့ဒါမှမကြားဘူးလေမစ္စည်းမကုန်ကြီးဆိုသိမဟုတ်သိမှာမဟုတ်တော့အဲ့တော့အရှင်သာရိပုတ္တရာကြီးပရိနိဗ္ဗာန်စံတော့ဘယ်မှာစံလဲ။ကဲဆရာလေးတရားကြည်ကြည်ပြောလေခင်ဗျားတို့ပဲသိတဲ့လူပါမှာ။ဘု து အိမ်မှာပရိနိဗ္ဗာန်စံလဲ။အမေအိမ်ဟုတ်လား။တိုင်းပြည်ကရှင်မင်းကြီးနေကိုးခွဲတော်မူနေတဲ့အရှင်သာရိပုတ္တရာမြတ်စွာဘုရားရဲ့သာသနာမှာလက်ရရပညာရဣတရရတော်မူတဲ့အရှင်သာရိပုတ္တရာပရိနိဗ္ဗာန်စံဖို့ရန်ရက်ပိုင်းသာကြံတော်တဲ့အချိန်အမိကိုပြန်ပြီးသတိရလိုက်တော့သာသမီ9ယောက်ယဟန္တာရဲ့အမိသာရိပုတ္တေမကြီးဟာဗုဒ္ဓဘာသာမဖြစ်သေးဘူးတဲ့ဟုတ်လားပြီးတော့ပရိသတ်စဉ်းစားကြည့်နော်အမိဗုဒ္ဓဘာသာမဖြစ်သေးဘူးအမိဟာဘယ်မှာနေလဲဟိုတောကျုံအောင်ကြားကနာလကဆိုတဲ့ရွာငယ်လေးမှာနေတာပြီးတော့ရှင်မေကိုကိုယ်ခံနေရတဲ့ငါအမေစီသွားမနေတော့ဘူးဆိုတော့စိတ်သက်လေထားလို့မရဘူး။အော်ကြည်စံ
Ngaro dadami koniyaka yahana thiri maji dipchindi jabi me Ngaro ye amire Miaswabhyaya tadanama tharadiyali dauma mabodhi bala Thiro amvigama thayde dadami re ma Ngaro padwali me Amigo nao jesu sade nene Ngadiya khobu pyaya me Tui ane yoga dala nene amie ingo pyam Tadama siddhi amigo dharadiyari si aung Tui ane yoga dala ne khoja laita Dase mi dase amina lunare ma dharadi la saga pinya Didiyari kengdwa visoma Ami Buddha vada sese ikan chibi sore achenya ma Shendari Buddha ji Ami bhimave parinipa sando muda Hola Shendari Buddha lo matemya ji rao ma Breda Ami jizu go masaphene parinipa sayana Shendari Buddha ye Kong kwa dine hobi laite jizu satyaha Ami naluna ma dharari khaindware Tilari khaindware Hola Tajau, tadamiha mibhago piyamhago in siddhala. Masivu, number 10 ne ne pradai, penyama yeye, tiha tiyaya nauma yeyeo bhaphamda. Tibbe, niye nauma yeyeo, kuye nauma yeyeo, tiha tibbe. Hola, tadamiha siyamo pshibhasi, inyiniya pshibhasi, bhojoji pshibhasi, tadanavai siyaroji pshibhasi, เออริตาโกมวยพวาไลดาบดุเลซอเดตมัยยองกาเบโรมาผ่าวลุไม่ยาบาฮอล่ะถ้าอย่างโกตอจินตะลောက်ตอตัดจินตะลောက်ตัดอภิเนมีหาติหาติบาเวเนี่ยเนี่ยตั้วทาลุไม่ยาบาฮอล่ะถ้าอย่างอมิโนโวเนี่ยอภิจุยโวโกจีอองสัจจินเนเตตาตมิมายเยตีละมะสีเตเนมีวานะบาโกตีละปี้ซองอองโจซาปิรอซ้อนซอง อมิเนอภิเยนะลุงตามาทีละฤเตวาสิทีละฤไขมาสิทีละฤเมวาสิคุณะกาပြောတဲ့ตระณะทีละณัจฉะป้องยินเนอมิโนโวเนอภิชวยโวโกจีอองสัตเนียยောက်တဲ့ตาตมิပါဟုတ်လားနံပါတ်3อมิโนโวอภิชวยโวจีอองสัตเนตาตมิจาละบาเลဆိုရင် เมษารีสาฆตัมปรายาตมะตะปิณีนิเวเตติปฏิฐาปิติเนี่ยตะชู่มิบะฤอภวยฤพวายฤหลุยะต้านยาเปกายามากสิมเนวูล่ะหลุยะต้านยามากสิเต็งเนเด้บาเพิ่นโลเลชีกะผิดลาเด้มิบะฤโซรอชายะพวยะเด้ทุกข์ติเด้อะคาจิเจปาอองซ้อพี่รอทุ่ทาล่ะหลุโมต้านโมเมียนเปียวโลชิงปริตันเต็กโกเล่มะคันมูฮอล่ะ ไอ้เจ้าไอ้นี่โหลอตุเนี่ยได้ตาตะมีนี่ก็กูมีบะนบ้าโกนี่ไอ้อัจฉะเสียไอ้นี่เปลี่ยนตัวฐานะล้างจ้องนี่พ่นไปได้หุล่ะหอดิมากรุณาอะเถงก็บาฤลงนี่อะกูตลอดมะยาตัวไปจุ๊บผัดจีตาผัดตลอดไม่ปิดเตอเตียเวมาเป่นลงไล่ลายาหุล่ะนี่တော့ตะคาเนี่ยนายกุญญีโมเตนลุกลาไล่ตาออกซิเจนมูหลุลาดิอะกูซีอยู่เนี่ยลงมั้ยอะนอกแต่แลสุเสียตูตูมาตั้นสิพี่รอสีมันไงนี่ซ้วยตาล่ะปริตะ กสิเน่เนี่ยมีบะนบ้ากูไม่ติเจียงส่งพี่တော့ပြင့်မထားရဘူးဟုတ်လားလက်ကလေးတို့တထောင်များတဲ့ထင်တဲ့အဖေနဲ့တွေ့ရင်တထောင်ကိုတန်းအနုမခံရဘူးအဖေกรุณาသင်ကလေအောက်ဆီဂျင်ဘူးတွေလူနေတယ်စီပေကန်နဲ့လုံးပါတယ်အဖေတထောင်လိုက်လူလိုက်ပါလားဟောတထောင်ထွက်လာပြီနောက်တစ်နှစ်နောက်တလလောက်ကြာရင်အေးသူတို့စီမံကိန်းထဲမှာဘာတွေပေါ်ပြန်ပြီတထောင်လောက်လူလိုက်ပါလားဟောတထောင်တထောင်တထောင်နဲ့ပြောတော့ဆယ်ကာပြည့
တသိမိဘနှစ်ပါးရဲ့သရတရားကိုလက်တွေ့နဲ့ပြပြပြီးတော့ခေါ်ရင်မိဘနှစ်ပါးတိုင်းပါပါတယ်ဟုတ်လားမမြင်ရသေးတဲ့ဟိုဘယ်နိုင်ငံမှာဘာကြီးလုပ်နေတယ်လူဘလားဆိုရင်တော့အစာရဲကကစီနယ်တဲ့လူဘယ်လူလိမ့်မလဲမြင်နေရတဲ့ဟောဒီမှာမခွေးမျိုးကကရုဏာအသင်ပြိတဲ့အဝေးကြီးမဟုတ်ဘူးလုပ်နေတဲ့လုပ်ငန်းတွေအများကြီးမရှိဘူးလား တခုရင်လက်ညှိုးထိုးထိုးပြပြီးတော့အဖေတို့မင်းတို့လူပါလားအဖေတို့မင်းတို့ခြားထားတာတွေဘာလို့မှလည်းသေးသွားရင်ကိုယ်တော့ပါမှာမဟုတ်ဘူးကျမတို့ကလည်းဝိုင်းအောင်သာတို့ခေါ်ချင်တာပေါ့ရေစားချတာမြင်နေတာပေါ့ဒါပြောလိုက်စမ်းမအောင်မလေးလှူမှာပါဟုတ်လားအဲ့တော့ပရိသတ်သာသမီကအစီယုံကောင်းပါလေမိဘကပါတာအဲ့တော့သာသမီကလည်းညီမိမ့်မလဲမလွင်နဲ့နေပေါ့သင်တို့အမွေးလေးအများကြီးရတာပေါ့ဟုတ်လားအဲ့ဒီလိုလည်းကြိတ
ဖမိုးရင်းနဲ့မိတ္တကသုံးဖို့လူကျင်လို့တဲ့လူမောလို့
ဟဲ့ပြီးတော့ကြတော့မှာပါဠိတော်ထာဂရတိကဗီဒိုရောအစုံစုံအခုစဉ်8သိန်းလောက်ကြတယ်ဆိုမလီကြပါစေတဲ့လူမားတဲ့ဗီဒိုအမီတို့တို့ကိုလှူပေးကျင်တာတဲ့အဲလှူပေးလှူပေးဆိုပြီးလှူလိုက်ဟာလား8သိန်းခွဲလောက်ကြကြလဲကြတော့သူကရေဆက်ချတဲ့နေ့ကြတော့ဖုံဖုံတော်လည်းရေဆက်ချတဲ့နေ့ကြရင်ဗီဒိုအမီတို့ရှိကြရင်3သိန်းပဲကုန်တယ်လို့ပြောတော့တဲ့ဟာလောကကြီးကနေ့တမျိုးကြီးပါလားလို့သူများတွေက3သိန်းလှူပြီးတော့သိန်း30ကျွားကျင်တာလို့နေ့ညမှာ8သိန်းခွဲကုန်တယ်လို့3သိန်းပဲရေဆက်ချမယ်ဆိုမဟုတ်သေးပါဘူးမဟုတ်ဘူးဘုံဘုံနဲ့အဖေအကြောင်းနဲ့သိတဲ့အတိုင်းပဲသူက3သိန်းအထီဆိုရင်ပြုံပြုံလေးနဲ့လှူတယ်တဲ့3သိန်းကျော်သွားရင်မကျင်နဲ့ချင်ဘူးတဲ့အဲ့တော့ကဲမထူးဘူးတို့မောင်နှမပေါင်းပြီးတော့မုတဝါဒကံလေးလွန်ကျူးလိုက်ရတာပေါ့ဆလာအဲ့တော့ကျုပ်ကအလှလာတဲ့နေ့ကျတော့ဒကာကြီးကပြောဒကာကြီးဒီမှာကောင်းမှုရှင်ထိုးထားတာတွေ့လားဟာတပည့်တော်ကောင်းမှုရှင်ဘသူလှူထားလဲဒကာကြီးသမီးလှူထားတာလို့ဒကာကြီးအဲ့ဗီဒီယိုရောစာအုပ်တွေရောအကုန်လုံးဝမ်းဆက်မှ3သိန်းပဲကြတယ်ဆိုတော့အဲ့တော့ပြိဿကြီး तू ကသဘောတွေကြားနေတာအဲ့တော့လေကဲအဖေရေဆက်ချတော့ရောပြုံပြုံကြီးနဲ့ပြီးမသွားဘူးလားသားသမီးလိန်မာတော့အဖေလည်းပဲပြုံးနေအဲ့တော့တို့မကွေးမျိုးကတက္ကသိုလ်မတွေအဖေတို့အမေတို့ဟုတ်လားဆယ်သိန်းလောက်တူပြီးတော့တသိန်းလောက်ရေဆက်ချတာလူချင်းနဲ့ကျုပ်နဲ့ညှိချင်လာခဲ့ပါဟုတ်လားခွင့်ကြည့်လို့ရပါတယ်ဟုတ်လားဟောကျုပ်တော့မပါဘူးနိုင်ကွန်ကြီးမှုအသိန်းတော့ပါအဲကရုဏာရှင်များအသိန်းကိုလူချင်းပြောတာပါဟုတ်လားအဲ့တော့ဘာပဲပြောပြောပြိတ္တိုင်းသားသမီးပါနှက်ဖို့မလိုအပ်ဘူးလားလိုအပ်တယ်ကျုပ်တို့ယင်းကြီးတဲ့တက္ကသိုလ်တယောက်ရှိတယ်ဟိုးဝါမနေတာကွန်ညာငုံမနေတာသူ့အိမ်သွားရင်လေဒကာကြီးလမ်းစေးပြတ်နေလို့ငွေ2000လောက်တော့ကျုပ်ချီးလိုက်ပါအောင်လှူလိုက်ပါအောင်ဆိုရင်လက်မကြည့်တော့ဒကာကြီးအဲ့တော့သားသမီးတွေကဖုံဖုံနဲ့အားလိုက်တော့လေဆာလှူခံလိုက်တယ်ပြီးတော့မှဆိုင်းကြီးဖြောလိုက်ရတာပဲဟုတ်လားသူ့အိမ်မှာဆိုင်းကြီးတွေအများကြီးဒကာကြီးတို့စီမှာစားရဲဆန်းအဆင်ပြေတယ်ဗျာအကြောင်းရောင်းရတယ်ဘယ်လိုလုပ်စားမှမသိဘူးဒီဆန်လေးများအကြောင်းလှူလိုက်တော့ကအာနှစ်အိတ်လှူလိုက်မယ်ကိုတော့နှစ်အိတ်လှူလိုက်မယ်ဘာရမလဲအဲ့ဒီနှစ်အိတ်သင်းမိုးစိတ်မှာပဲထားခဲ့လိုက်ဟုတ်လားဈေးကအဲ့မှာနေရတခါတခါကျတော့ပြိတ္တိုင်လူကြီးတွေကပါကြံဖန်ပြီးတော့ကစီနေတာသူတိုင်းနေမှာတိုင်းတာအဲ့တော့ငွေဆိုရင်မထိနဲ့မရဘူးရွှေဆိုရင်မထိနဲ့မရဘူးဆန်ကြတော့ရတယ်စီကြတော့ရတယ်အဲ့ဒါမနေ့ဖန်ကျစီနဲ့ခေါ်ဆိုလဲခေါ်ပေးမယ်ဟုတ်လားဟုတ်လားအဲ့တော့ဒုပရိသတ်စဉ်းစားတော့နှမျောတွန့်တင်လို့တဲ့မိဘနှစ်ပါးကိုပေးကမ်းအောင်လှူဒန်းအောင်စွန့်ဆောင်လိုက်ရင်အဲ့ဒီသားသမီးဒီအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြေဆက်နေတဲ့နံပါတ်3နီးကိုပိုင်အောင်လုပ်နေတာဟုတ်လားတို့ပြင်းကြီးပညာသဗ္ဗရာယသမာတပိတိနိဝေသေတိပဋိဌာပိတိအမိဘရဲ့နှုတ်ဝန်းနဲ့ချွေးဘိုးကိုကြည်အောင်ဆက်ခြင်းနဲ့ဆိုရင်တော့ပရိသတ်ရဲ့နံပါတ်၄နိကပါလဲဆိုရင်ပညာမတက်သေးတဲ့မိဘနှစ်ပါးကိုပညာဓာတ်ကြီးဖြစ်အောင်ကြိုးစားပေးပါပရိသတ်အမိနှုတ်ဝန်းနဲ့အဖေချွေးဘိုးအကြည်ဆက်တဲ့နိနောက်ဆုံးနိသည်ပညာမတက်သေးတဲ့မိဘနှစ်ပါးကိုမလုပ်ပြရမလဲပညာသင်ပေးရမှာဗာပညာသင်ပေးမယ် ABC သင်ပေးမှာဟမ်ပရိသတ်ပညာနဲ့ပြောနေတာလောကီပညာလောကုတ္တရာပညာမရှိဘူးလားဒီအဖေနဲ့အမေသွားပြီခုကြမှာအာသုံးလုံးသင်လို့ရပါအောင်မလား ABC သင်လို့ရပါအောင်မလားမသင်နဲ့တော့ဟုတ်လားဟောဒီဘဝမှာတတ်သမျှပညာတွေဘလောက်ပင်တတ်ပါစေဘလောက်ပင်တော်ပါစေဝေဒုဂုံတို့ဒီဂရီတွေပြိသတ်ဘလောက်ပင်များပါစေတဘဝတနစာတော်မှမနှဲကိုဝါအောင်ရှာရတာပါဟုတ်တယ်မို့လားအဲကဲများတို့ရတဲ့ BA BSC ဘွဲရှာမနေဘူးလားတလားတလားကိုကျွေးမနေအောင်မနှဲစားမနေအောင်လားအဲ့တော့ပြိသတ်ဓာကြီးကိုပညာကြီးပဲအစ်စ်ကြီးပဲဆိုကင်ဆုပ်မာနတွေတက်မနေနဲ့မစ္စည်းမကိုကြီးဒေါက်တာဘဏ္ဍဘွဲရရပြိသတ်အမေဘဏ္ဍဘွဲရရမဟောပဲနဲ့ရပါမလားခေါ်ရပဲဟုတ်လားခေါ်မှာပဲအလုပ်ဖြစ်တာဟိုဒီတော့ဘုန်းကြီးလည်းပဲဘွဲရတော့လဲခေါ်မှာအလုပ်ဖြစ်တာလူလည်းပဲဘွဲရလဲအလုပ်လုပ်မှာစားရတာပဲဒီတော့ဒီပညာကိုပညာအစစ်လို့ပြောလို့ရပါမလားသို့တော့လောကအနေနဲ့ဆိုရင်မပြည့်စုံလို့ရပါမလားသို့တော့ပြိတ္တဒီလောက်နဲ့ရထားလို့မပြည့်ဘူးအမေရောအဖေရောရဲ့ယုတ်တရားနာတရားမှာဝိပဿနာတရားမှာမရှူပွားသေးရင်ဝိပဿနာဉာဏ်ဆိုတာလဲနှလုံးသားထဲမှာပေါ်လာမှာမဟုတ်ပါဘူးအဲဒီကတဆင့်မြင်အောင်ကျင့်လိုက်တဲ့မဉ္ဇဉ်ဘုံဉာဏ်ပညာဆိုတာလေမိဘနှစ်ပါးရဲ့အသိဉာဏ်ထဲမှာတွေ့မှာမဟုတ်ပါဘူးတဲ့ဒါကြောင့်အဖေတို့အမေတို့ရဲ့နှလုံးသားမှာဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်တရားကောင်းတွေတွေ့ဖို့ရန်အတွက်မိဘနှစ်ပါးကိုတရားအထုတ်နိုင်အောင်စီစဉ်ပေးပါဟုတ်လားမိဘနှစ်ပါးကိုတရားအထုတ်နိုင်အောင်တရားတွေနာနေအောင်တရားသူတရားမြတ်တွေရအောင်ကြိုးစားပေးလိုက်တဲ့သာသမီ
ပြီးပါနှစ်ပါးရဲ့နှလုံးသားမှာတရားတွေတည်သွားပြီခိုင်သွားပြီဆိုရင်အဲ့ဒါအမေနှုတ်ကိုနဲ့အဖေချွေးဖို့ကိုကြည်အောင်ဆက်လိုက်တဲ့သာသမီပိသားတော်ပြီတဲ့ကဲတို့တရားနာပရိသတ်တွေအမေနဲ့အဖေကိုတရားစခန်းဘယ်နှခါပို့ပြီးပြီလဲဟွန်းလူတစ်တောင်းကျော်လောက်ကဖြန်နှောင်းမဖြစ်ဘူး အမေနဲ့အဖေကိုလည်းတရားစခန်တခါမှမပို့သေးပါဘူးတပည့်တော်တို့ကလည်းမသေးသေးဘူးထင်လို့သွားဖို့တောင်မစင်စားသေးပါဘူးဟုတ်လားအဲ့တော့ပရိသတ်စဉ်းစားတော့မိဘနှစ်ပါးရဲ့ဘဝဟာကိုယ့်ကိုလူလားမြောင်းအောင်လှုပ်ကြွေးခဲ့ပြီးပညာတတ်အောင်သင်ပေးခဲ့ပြီး အိမ်တော်ရသားတွေချပေးခဲ့ပြီး60ကျော်လာတဲ့အမေနဲ့အဖေရဲ့ဘဝမှာဘဝသန္တရာခရီးအတွက်အမြဲဆုံးဖြစ်တဲ့ဝိပဿနာတရားလေးမှာအားထုတ်ခွင့်ရမသွားဘူး အားထုတ်ခွင့်ရအောင်စီစဉ်မပေးနိုင်နိုင်ဘူးဆိုရင်ပရိသတ်အမေအဖေသေးလို့ငိုးနေတာအလကားပဲဟုတ်တယ်မလားဒါကြောင့်မိဘနှစ်ပါးရဲ့နှလုံးသားမှာတရားတရားမရှိရင်တရားတရားတွေတည်လာအောင်တည်လာတွေမရှိရင်တည်လာတွေပြည့်စုံလာအောင်ပေးကန်ဆွန်ကျဲတဲ့စိတ်ဓာတ်တွေမပေါ်ရင်ပေးကန်ဆွန်ကျဲခြင်းလာအောင် ဝိပဿနာတရားတွေအာမထုတ်ခြင်းသည်ယင်ဝိပဿနာတရားတွေအာထုတ်ဖြစ်အောင်ကြိုးစားပြီးမယ်ဆိုရင်နဲ့အမိနုဘိုးနဲ့အဖေချွေးဖို့ကိုကြည်အောင်ဆက်လိုက်တဲ့သာသမီပိသပါဘီဟုတ်လားဘေကဝေပရိသတ်လေးပါးချက်သားချက်သမီးတို့ဣဒဝတ္တဣမြသောတည်မြဲခြင်းခိုင်မြဲခြင်းတို့ဖြင့် မာတာပိတရံမိဘနှစ်ပါးတို့ရဲ့အပေါ်မှာဝါမိဘနှစ်ပါးတို့ကိုဟောကတိစာခြေစူးတွေပြန်လဲပေးဆက်ပြည်သည်လဲဟောဒီဖြစ်ပါပေ။ပဋိကတိစာမိဘနှစ်ပါးရဲ့ခြေစူးတွေကိုအတုတ်တပံပြန်လဲပေးဆက်ပြည်သည်လဲဟောဒီဖြစ်ပါပေ။ဤသည်သို့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည် အောစာကရုဏာရှိသွားမေတ္တာအပြင်မင်းကြတော်မူခဲ့ပါပေသတည်း။ဘရိဒိုင်ကျမ်းဖာမိတာတို့ခေါ်လဲရတာဟုတ်လားဘယ်နှစ်ချက်ပြီးသွားပြီလဲဘယ်နှစ်ချက်ပြီးသွားပြီလဲစောစောဘယ်နှစ်ချက်ပြီးသွားပြီလဲနှစ်ခုပေါင်းတော့ အတိတ်ပြီးတာမဟုတ်ဘူးနော်တကယ်ဖះစုပြောတာဟုတ်လားမိဘနှစ်ပါးရဲ့အပေါ်မှာမျောလင့်နေတဲ့မျောလင့်ချက်ကိုပြည့်စည်တဲ့ခြေစုပ်ပေးဆက်လိုက်မယ်မိဘနှစ်ပါးရဲ့အပေါ်မှာသဒ္ဓါသီလစာကပညာတွေခိုင်မြဲအောင်ကြိုးစားလိုက်မယ်ဆိုရင်အဲဒီသာသမီအမေနဲ့အဖေကိုပြည့်စည်နေလေခြေစုပ်ပေးဆက်ရရောက်တယ်တရားဓမ္မနဲ့လည်းခြေစုပ်ပေးဆက်ရရောက်ပါတယ်ဟုတ်လား ပရိသတ်တော့လူတအုပ်ကြီးအကျယ်ကြီးဆိုမယ်သာဓုခေါ်စံကြတော့မော်လမြိုင်လောက်မကြည့်ဘူးသာဓုသာလူကြည့်ရတာခင်မကောင်းမဲနဲ့စားလာပုံရတယ်ဟုတ်လားကျုပ်တို့ကဘုန်းကြီးတွေကလေတရားဘယ်လောက်ရှိပြီပရိသတ်များရင်မမောဘူးသာဓုတန်တာကျယ်လိုက်မယ်ဆိုရင်ပလင်ပေါ်မှာမြောက်ကြွနေသလားအောင်းမရတယ်အဲ့ဒီလိုအရသာရှိတာပရိသတ်ကသာဓုတန်တူတူလေးဆိုဩငါတရားရှိလို့များစိတ်ကုန်ကြပြီလားမသိဘူးလို့အောင်းမေ့ပြီးတော့
ရိသတ်ကကြေကြေလေးသာဓုမယောရင်ပလင်မွာဘုန်းကြီးကအမောဖောက်လာပြီးတော့ဆင်းပြေခြင်းစိတ်ပေါက်လာတာ၃နာရီဆိုပြီးတော့၃နာရီခွဲနဲ့ပြန်သွားလိုက်မှာဟုတ်လားအဲ့တော့အယောကောင်းမှအမောတက်တာဟုတ်လားခင်ဗျားတို့ကဒါမကွေးမြုပ်ပေါ်မှုလို့လားမြို့ကျွတ်တို့ဝန်းနေမြို့လေကျွတ်တို့ရွာတွေမှာတရားဟောရင်ဒါအကြီးဘုကောင်းတာဟုတ်လားဟာဘာလေးပါလာတယ်မလဲပဲရှိတယ်လို့ပဲတောင်းလိုက်ရှေ့မှာချတာခွန်ကြီးရှေ့မှာကပဲတောင်းနေဆန်တောင်းနေကျက်တော်တောင်းနေရှိတာတဲ့ကိုငွေဥတီတွေရောအကုန်လုံးယူချတာဆန်တောင်းနေရောအဲ့တော့ကျွတ်တို့ဒေသမှာပြောပါတယ်ဒကမာကြီးတယောက်ကတရားပွဲကျင်းပတာဥဆောင်တာပေါ့လေခဲခဲခဲညကြိုင်လာခဲ့ကြအောင်ဘာတင်းထောက်တွင်ဝင်ထွက်မိုးလင်းရတဲ့ဒီဘာလုံးပတ်ပြီးတော့စီယုံလိုက်တာပြိတဲ့ညတရားပွဲလာရောက်သွားတယ်သူအိမ်မပြန်သေးဘူးအဲ့တော့တရားပွဲအချိန်လေးရောက်ရွာတွေကလာကြတာပေါ့ဆန်တောင်းစီတောင်းပဲတောင်းငွေဥတီသူ့အနေသူတောင်းလေးတွေနဲ့လာကြတာပြီးတဲ့အခါကျမှခောဘကဘာလို့လဲဆံအောင်ဆံရင်ပဲဟုတ်ပဲငရုတ်ငရုတ်ချင်းရက်တော်ချင်းဆိုရောပြီးအိတ်တွေပိုင်းနဲ့ထက်ပြီးတော့မှကားပေါ်တင်ပေးလိုက်ရတာဟုတ်လားအဲ့တော့ဒကမာကြီးကတရားပွဲလဲစသူရှင်းစောနေတရားနာတနေ့အကုန်လုံးသူကလည်းပင်ပန်းထားတော့စိတ်ကလည်းပြင်းနေတဲ့အခါဘုန်းကြီးကိုကြည့်ဟုတ်လားဘုန်းကြီးကလည်းအဲ့ဒီနေ့သူတရားသူမှန်မှန်ဟောတာပါပဲဟောနေတဲ့အချိန်ကျမှဒကမာကြီးကတရားလဲစိတ်မပါပဲဟိုတွေ့နေဘာတွေ့တော့အေးမမနကအင်းပြလောင်ပြလောင်ထွက်လာအင်းတော့မခက်ခဲမှုတော့ဟုတ်လားအင်းတော့မခက်ခဲတာအဲ့ကြမှာသတိရပြီးတော့သွားပြီကုန်ပြီထင်တယ်ခက်ကလည်းတခိုးချဘုံပေါ်ပါပြီထင်တယ်ဟုတ်လား
ไอ้เราเองก็ใส่ยาตัวอะไรน่ะประเทศไทยเตียะก็เผี้ยวๆน่ะลงไปหูเป็ดเล่นไล่ดีเป็ดเล่นไล่หูเป็ดเมียซ้องทุไล่ดีเป็ดเมียซ้องทุไล่ทุยทุยเนี่ยบ่ตู้สิยาละพ่อนี่ก็จิ๋วอมลีหนอสีไส้ตําบ่ปี้ไหนหมดล่ะไอ้นาโกนวันเนี่ยเทียนมันน่ะพันล้านสิไม่รู้ดอกหมดล่ะไส้ตัวโดเนี่ยพ่อนี่อ่านจิ๋วหม้อจิ๋วนี่พี่รอบาตั้วด้วยตรงๆชื่อเป้ท้องนี่ซันท้องนี่แหละปั่วล้านเนี่ยจิ๋ว มันเลยเป็นงาดาริไล่ป้องยังหมดเฉียงตัวเราไหนวะเราโกมาแกไม่ถูกข้อซ้ำข้อซ้ำกูรอเลยข้อยันตัวเราข้อกูเลยกูดาวเนี่ยกูเรียกย่อท่าทำไมเป้เป้ซันซันย่อท่าทำไมบ่ย่อเราไม่สู้คนหน้าดาวนี่ดีน่าช่วยดีน่าช่วยนี่จะช่วยไปเราตุ๊กจีแต่เราอะไรมาตีเด็กกูเนาะมันน่าจะเห็นเราเจ้าอย่างยุ้ยไปเนาะให้เป้เนี่ยข้อที่สั่งอ่ะย่อกูเท่าไรของมันล่ะไส้ตัวเนี่ยเป้ดาวนี่สันดาวนี่น่ากับพี่เราตุ๊กเล็บไปไม่ลีเนี่ยมาจีฮั
जी नायें दूर खाने योरम है फोन ये ले पले मुआजी ने तो कहा माई लोसी लोसी ने भालू ने भाले भाला ऐरो पैराओं ने सनाओं ने ये फोन ये तो खावे मन्ने मसाने हम अपने सने योरम है हाला तो कहा माई ऐरा पैरी तो हम योने लुप्यो ने फोन ही लोबा जी ना लुटियो में हाला ऐरो तो खावे मो गारो टाऊमा तन्यालों हो रहा मौया रहे थे मन्ना भाई डिबेने साना तन्यी को युग्य न तो आ भी हाला होने रे पले मौने हो म प्याऊनो आउगा ढगा माले नाम प्याऊनो हाला के तल्लाउ डॉले मधी रे गुरो मौना मौना भी युग्य है तो जा सानाओ मन्ना ने ने मारे पेरों ने मन खाने मारो रे चीने जाओ होने मदने नो बुही तो लीडा� มาพ่อหญิงฮ้อช่อๆตอบบ่รู้ผิดตาล่ะมอจีพี่แล้วดกมายีมอจีได้เฉยๆมาญะลงเงินสงเนาะพ่อหญิงอ่ะอถาลีเนี่ยโพธิ์ดีนี่บุญโดเป็นเนสันเนี่ยไม่ยอมงามไม่ยอมเยยอดอมีย่อบังวะอัจฉิพญาศีกรอเมจีดีล่ะพ่อหญิงอ่ะอถาลีเนี่ยรู้ได้ตอบมาดกมายีอ่ะเป็นเนี่ยพ่อหญิงเป้ดิสันนี่แลบาเลยบาดิฮ้อนี่ล่ะพะล่ะพ่อหญิงมอจีไปได้เฉย ดกมายีมอจีได้เฉยพ่อหญิงอ่ะนอกได้เฉยแทบพี่แล้วเมลงเงินสมมาละลิ้นเนี่ยกันโพธิ์นี่นี่บุญโดเป็นเนสันเนี่ยไม่ยอมงามไม่ยอมเยยอดอมียอบังวะอัจฉิพญาศีกรอเมจีดีสรุปมาดกมายีตบบ่ได้อ๋อเด้พ่อหญิงงายอมมาตีตั๋วบีเด้ยอดอบูสออัจจมาตองนี้เปลี่ยนชะฮล่ะแกเตียไว้พี่มาเปลี่ยนเลยเป็นสายสายยอดอพ่อหญิงนอกแทบ้อเสียจังนี้นะ เออโยมมามาอมตตาล่ะฮล่ะกูแลฮ้อหมอบ่ได้ตะดี้ซื่อตาดูนี้တော့เจเจขอมาบ่ปะเลมัวพ่อหญิงหางาฮ้อดาเนี่ยไม่ใจดอกล่ะตะดี้อ่ะแลโตไล่ดาตารู้อ่ะแลโตไล่ดาซื่อสิทธิ์เด้ฮล่ะเอ้อดีกาจิลงเนาะพุทธะดีดีพุทธะเนี่ยด้วยมั้ยฮะเออปริเสอะกูมีบะนับมาเยเจซูโกจีนอ๋องเสร็จเดนี้เนี่ยยะมาตั๋วอูล่ะแกไอ้จีนอ๋องเสร็จเดนี้เดตาตีไล่เด กกกตรงแต่จีซันปิสิเนี่ยเจซุเสร็จแม้งานี้อ่ะโกตั่วปิสุมีล่ะเตียเนี่ยเจซุเสร็จแม้นี้ก็ปิสุมีล่ะไม่ปิสุนี่กูอศีตารีพุทธราโลปู่กูยีตองมาอมิโนโบกูจีอองมะเสร็จเพเนี่ยดีโลกนี้ก็เปลี่ยนถั่วตัวเองล่ะอศีตารีพุทธรามะทิญญีเลยเวฮ้อดีโลกยีเนี่ยก็มะถั่วกินเฉยนี้มาอมิโนโบกูจีอองอมิอภิช่วยโบกูจีออง อเมโกนอซงเจซุสัตเตยขอจาพี่รออเมณะลงซามาตระทีละสาฆะปัญญาเตยรีโกดีตัสสิเกบาเดปริตัยเยชินโนมยัพพยาซวยเนจี้ไลจาบาโอเมสวาพยาเยเมรอมายาปริณีไนวาสันปีเดอะฉิงมีรวยรอขอระมีกาเวชินโนมยัพพยาโกมวยพวายเนไม่จี้เพียงแกยาวูล่ะ ที่เราเมรุมายาคนนี้ด้วยนายว่าสันตัวเรียกข้าเจ้าเนาะเมื่อสวาพยาลูนาเจ้าเนาะตาจีลูนาพยาพิเศษเฉยมาอเมลอกมาสิเตยล่ะไม่สิเราดูดอกปริณีอเมเป็นมาสิเตเลยสุดาตัดเป็นยุทธสุญญานนท์เนี่ยจีไล่เนาะอเมเป็นมายาวเลยดาวเรนนาเนบีมายาวนี่เลยอเมเมเจซูเลยอเมดีเอเรียเจมานาตาอีเดียวพิเศษเลยไปแม่ ลอกินลูกบวรงาอเมโกเจซุมะสะละยะเดพะยาศิอเมโกเจซุเตยารีต้องสะฉินเดอะตั่วจองดาวรินทาณัพพีมาตวาวากัดดอมูโลอภิธรรมเตยาฮ้อจายเนอเมผิดเคเดนัตตาโกเจซุสะดอมูเกบาเดเกยัสวาพะยาโยเจซุมะสะพูล่ะสะเด
မြတ်စွာဘုရားကျေးဇူးဆက်တရားဟောကြားလိုက်မှာမေရုံမိနတ်သားဟာအဲ့ဒီအချိန်ကျမှာသောတာပန်တည်တာဟုတ်လားဒီတော့အရှင်သာရိပုတ္တရာမထေရကြီးကျေးဇူးအဆက်ကောင်းတဲ့အတွက်ကြောင့်အမိဒီဘုရားတရားသံဃာယရဏမြတ်သုံးပါးကိုယုံကြည်သွားတယ်သီလပြည့်စုံသွားတယ်ပေကံစွန်ခြင်းလူရန်သွားတယ်ယုတ်တရားနံတရားအပေါ်မှာဝိပဿနာတရားတွေနဲ့ရှုမှတ်ပွားများလို့အားထုတ်တော်မူသွားပါတယ် ရှင်တော်မြတ်ဘုရားရဲ့ကျေးဇူးအဆက်ကောင်းတဲ့ပုံစံတွေကြောင့်မေတော်ဖြစ်ခဲ့တဲ့နတ်သားနဲ့တကွာတော်ရင်သာနတ်ပြေကနတ်တီတော်သောတာပန်တည်တဲ့ပုဂ္ဂိုလ်တွေတည်ကြတယ်တရားတို့တရားမြတ်တွေနာကြားခွင့်ရတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရခဲ့ပါတယ်ဒီတော့ဖခင်လည်းကျေးဇူးဆက်ရတာပါပဲအရှင်သာရိပုတ္တရာလည်းကျေးဇူးဆက်ရတာပါပဲ ဒီပုဂ္ဂိုလ်ကြီးတွေတောင်မှကျေးဇူးဆက်ပြီးမှလောကကြီးကပြန်ထွက်သွားတယ်ဆိုရင်ကျေးဇူးမဆက်ဖင်းတဲ့သာကျုပ်တို့ခမည်းတော်သွားကြရင်ပြိတ္တာကြီးဘယ်ကိုရောက်မယ်လို့ထင်ပါသလဲပြောတဲ့လူကြီးသွားကြကျုပ်တို့တော့မလိုက်နိုင်ဘူးနေခဲ့မယ်ဟုတ်လားဟမ်အဲ့တော့ကျုပ်တို့ဆိုတော့ကျုပ်ပြောမယ်ကျုပ်ကလည်းပြောရင်အာတွေ့လာမရတော့ဟုတ်လားခမည်းတော်ဒီမခွေးမှာကျုပ်လို့သုံးလား အဲ့အတူတူပေါ့ကျုပ်တို့အညာသားတွေကကျုပ်ပဲသုံးတာလေအဲ့ဒါလေအောက်ဖက်ရောက်သွားရင်မရဘူးဟုတ်လားအညာသားတွေခေါ်တဲ့တရားထဲမှာကြံတာလေးအကုန်ကြိုက်တယ်တဲ့အဲ့ကျုပ်ကျုပ်ဆိုရယူမုန်းတာလေဟုတ်လားဒုက္ခပဲကျုပ်တို့ကလည်းငငယ်တွေကကျုပ်နေပဲကြီးလာတယ်ကျုပ်ပဲပြောတတ်တယ်ပြောလို့ဟုတ်လားမုန်းပါတယ်ဆိုတော့နှစ်ကြောက်လောက်ထပ်ထပ်ပြောနေဟုတ်လားအဲ့တော့တခါတခါကျရင်သူတို့ပြောတယ်တော်
nin thong nga thong ayain thong tat ta long kwe ma pyo ne so pi lo sia ri ya ye chin mu saka tin no ai tai tin na khmyar jun no bya jun no so da yain ne saka ma hou ba bu lo ke parit ta yain da la eh to yan ma pyo ne yan gon ya ya mat da no chimaru ne jin nge hou la shin ne chimaru jin nge hou la ju lo ywa ka le ri myo kho la le a kha ja lo hou ya ye sia da be chauk di to ri ma pyo ne no shin ne chimar ne pyo Shin ne jama ne pyo sa tat ne pyo ne hla kle dia le a law tin ni de pat lo hla di le ya he san mi so shin ne jama tu thu da shin mo daw so khong ya shin ne jama ne pyo so tu na khu paw ta khu mat ni da hla he san mi la da shin ne jama hla mu le tin le ti cha tin nge ja hla a lo chauk ga chauk pyo ni de kha ja ma jai daw le dukha be lo chauk tu si ma lo chauk so ma yai ma u khin mya le ma yai mu no lo khin mya ji so yin lo yai ne lo ho de mo la ခမကြီးကြုတ်ကိုဒီတိုင်းမကြည့်နဲ့ခမကြီးဒီတိုင်းမပြောနဲ့ဆိုရင်မယိုင်းဘူးလားခမကြီးဆိုတာယိုင်းသလားမယိုင်းဘူးအဲ့တော့ကြုတ်ကပြောတယ်ခမကြီးတို့တော်ရန်အပြစ်မတင်နဲ့လို့တခါတခါမှကိုမှန်နဲ့ထင်ပြီးတော့မှားနေတာတွေအများကြီးနော်လို့ကြုတ်အဖြစ်လေးပြောပြမယ်ဆိုပြောပြခဲ့တယ်ဟုတ်လားအဲ့ဒီမှာသူတို့သဘောပေါက်သွားတယ်ကြုတ်ပြောခဲ့တဲ့အကြုတ်ဖြစ်ခဲ့တဲ့အဖြစ်ကလည်းပြိဿတော်တော
တွေတက်လူမျိုးတွေအဲ့လိုလူမျိုးတွေများလာအဲ့တော့လူမျိုးတစ်မျိုးရဲ့ဇကားပေါ့လေအဲ့ဒီလူမျိုးတစ်မျိုးရဲ့ဇကားကိုကျုပ်ကသင်လိုက်တာမသင်လို့ကလည်းမရဘူးအဲ့ဒီလူမျိုးတွေအဲ့ဒီပလောဝမျိုးမှာကြီးစိုးတာကြီးစိုးတဲ့အခါကျတော့ကျုပ်ကနေအเจ้าမှာအเจ้าသားလေးရတယ်အဲ့ဒီလူမျိုးတွေပဲကျုပ်မွေးတာဒါတော့ဖြစ်ပုံကပရိသတ်ကြီးလူမျိုးကြီးခေါင်းဆောင်တခါကြီးရဲ့သမီးကအเจ้าဆရာမအကုန်လုံးပြောရရင်တော့အပြူကြီးဟုတ်လားသူကလည်းအเจ้าဆရာမအပြူကြီးတမျိုးလုံးကိုဩဇာညောင်းတယ်သူ့ကိုကြောက်နေရတာအဲ့ကျုပ်ကလည်းဒီကခက်ဆွာသွားကိုတော့ဟိုမှာယဉ်ကျေးမှုသင်တန်းနေပေတရားတွေဟောဆိုတော့တခါတည်းယဉ်ကျေးမှုသင်တန်းပေးတဲ့အချိန်မှာ तू ကနေဒီဘုန်းကြီးလာလာတယ်ဖောင်ဆွာလွန်းနေဆိုပြီးတော့ကလေးတွေကိုကျုပ်ယဉ်ကျေးမှုသင်တန်းပေးတဲ့စနေတနေ့ခွင်တွေကိုကျူရှင်မတက်မနေရကျူရှင်မတက်တဲ့လူစာမျိုးချပြမယ်ဆိုတော့ပရိသတ်ကြီးကျုပ်မှာစာမျိုးချဆိုင်မှမရှိပဲ तू ရှိတယ် तू စီပဲသွားကြတာပေါ့ကျုပ်ကဟာငါကလေးတွေပဲရောက်ကုန်တော့ဆရာမကလည်းကျူရှင်မတက်ရင်စာမျိုးချပြမယ်ဆိုလို့တဲ့တပည့်တော်အိုက်ပဲသွားတော့မယ်ဆိုဟာဆရာမထားတက်တက်ငါ့ကိုညစ်ပတ်တာပဲအဲ့နဲ့မထူးကျုပ်ကလည်းမာယာကောင်ဘာညာကုန်လို့စီဝေးထိုင်ပြီးတော့ဒါကျုပ်ရက်ကိုတော့မလုပ်ကြပါနဲ့ကျုပ်ကိုပေးပါလို့မေတ္တာရက်ခံတော့မာယာကဥက္ကရာရက်လေဆရာမအားတဲ့ကို့အလို့ကို့လို့ပါဒါမှတ်ပါလေဆရာမစနေတနေ့ကလေးဘယ်တော့ဆက်စင်မှုလို့ဒီစားသူ့ဟာသူ့ဆရာတော်သူ့လို့သူ့လို့ပါစေဆိုတော့ကျုပ်ကနိုင်သွားတယ်ပေါ့နိုင်တော့နိုင်သွားတယ်ပြိတ္တရေကျုပ်စားသင်ခွင့်တော့ရတော့တယ်ဆရာမနဲ့ကျုံနေရတော့ရှင်ကန်းကိုပြတ်ရအောင်တခါဟုတ်လားမျိုးလေးရတမျိုးလုံးမှလမ်းတလမ်းနဲ့ရှိတယ်ကျုပ်ကကျောင်းကထွက်လာရင်လည်းဒီလမ်း तू ကအရင်ထွက်လာရင်လည်းဒီလမ်းသူကယုံလာတယ်ဒီနန်းကျုပ်ကကြောင်းလာတယ်ဒီနန်းဆိုကျုပ်တို့နေရောင်များဘလောက်မေတ္တာရှိစေကျုပ်ကိုမြင်ပြီဆိုရင် तू ကနီးရအိမ်ဝင်သွားတယ်ဟုတ်လားကျုပ်ကလည်းသူ့မြင်တယ်နီးရနေဝင်ချောင်းဟုတ်လားတခါတည်းရန် तू သွားတော့ပြီကိုသွားတော့ပြီလို့ထွက်အတက်ပြန်ဆုံးနေဟုတ်လားအဲ့ဒါတော့ဒီမေတ္တာရှိတာ
တော့လေဘလို့မညှိတို့မြဝန်နန်းနေရလဲနည်းနည်းလေးအရာရှိတွေကကိုဗမာလေးကနည်းနည်းလေးဆိုသူတို့ကလည်းစိတ်မကောင်းကြဘောညှိကြပြောကြဘလို့မမရအဲ့တော့သွားပြီငါရာဇဝင်တော့တွင်ပြီပေါ့လေအဲ့ဒါနဲ့ကလေးတွေကိုပြောတယ်ပြန်တော့မယ်နေမနက်ဘန်တပတ်ခါဆိုပြန်တော့မယ်ငါမနက်ဘန်တရက်ပဲနေရတော့မယ်ကွာလို့မင်းတို့ဆရာမကြီးကိုပြောလိုက်ပါလို့ငါတို့ဗမာလူမျိုးတွေကနှိမ့်တာမဟုတ်ပါဘူးကို့အလို့ကိုလို့တာအเจ้าမညီညွတ်လို့ဖြစ်သွားတာပါမင်းတို့လည်းလူမျိုးကြီးအစွဲတွေမထားနဲ့တော့အာသားတော့ဗမာမပြုတ်ဘုံဘုံနဲ့အဲမင်းတို့တောင်းမလိုက်ပါကွာလို့ငါစကူစားပြောလိုက်ပါလို့ဟာမတောင်းမအောင်လေဖုံဖုံကိုယ်တိုင်ပြောလိုက်ပေါ့လေသားတို့ဘိန်းနာမှာနေပြီမယ်ဟာအဆင်ပြေလိုက်လားဟုတ်လားမင်းတို့တော့လို့ငါ့ကိုဘာတွေပြောခိုင်းမှာဟာဖုံးဖုံးနဲ့တပည့်တို့လူမျိုးစကားနဲ့ပဲပြောလိုက်ပေါ့တဲ့အဲ့ဒါဆိုရင်ဆရာမသဘောကျပြောကွာတယ်ငါမင်းတို့ငါဗမာဝါကျပြောပြမယ်မင်းတို့ငါ့ကိုမင်းတို့စကားနဲ့သင်ပြတာငါပြောမယ်ဆရာမတယောက်နဲ့တယောက်ခွင်းလို့ကြပါဆိုငင်းညံ့ကြပါဆိုကြိုလဲပြန်တော့မှာငါအဲ့ဒါပြောချင်တယ်ဆိုဟာဖုံးဖုံးလွန်လွန်လေးဘလို့ပြောရမလဲဆရာအမရွေစီနာဖို့လို့ပြောလိုက်တယ်ဟာအမရွေစီနာဖို့ဆိုတာဘာလဲဟာငင်းညံ့ကြပါဆိုခွင်းလို့ကြပါဆိုလို့ပြောတာဟာကောင်းလိုက်တဲ့စကားကွာဟာလားကြက်တာအဲ့ဒီညာပေးမရနိုင်ဘူးတန်လျှောက်လဟန်ချင်ရနဲ့မျက်နှာဆရာမအမရိစီနာဘူးဟဲ့ဟလားပင်းလေးနဲ့ဟလားမနဲ့မိုးလေးပြောဖို့တော့ကိုစကားထစ်မှဆိုဆရာမအမရိစီနာဘူးဟဲ့ကျင့်လိုက်နန်းလျှောက်လိုက်တညာလုံးကျင့်နေတာအလုပ်ကိုဖြစ်နေဟလားမနဲ့မိုးလေးကြတော့ကျွန်တော်လက်ဖက်ဆိုင်မှာဆုံနေကြဟိုကမာနည်းနည်းလေးပဲအရာရှိရှင်ကျွန်တော်ဒီနေ့ဆရာမကြီးလာရင်ခေါ်ရတော့ကျုပ်ဆရာမကိုနှုတ်ဆက်မယ်ဟာကောင်းတော့မဆရာတော့ရဲ့ကိုကဖုန်းကြီးပဲကိုဘကမာနာတိချပစ်လိုက်တာကောင်းပါသူတို့ကလည်းဝမ်းနဲ့တားနေတာခေါ်ပြအောင်လားခေါ်လို့မှသူတို့စကားနဲ့ကိုကတုတ်ဆက်မှာဘာစကားတော့မဟုတ်ဟာကောင်းတယ်ဆရာတော်ချတယ်ဟလားသူတို့ကလည်းလူပြောတယ်ဆိုတော့ဆရာမကြီးလည်းလာအောင်ပြိဿကြီးဆောင်းဆောင်းဆောင်းလာလဲလာဆရာမလာအောင်လေသူတို့လည်းခေါ်တော့လာတော့ဘောရာရှိစီဆိုတော့ဒီမှာလည်းဆရာတော်ကမနှက်ဖန်ပြန်တော့မှာမလို့နှုတ်ဆက်မလို့တဲ့ကိုကလည်းပြုံးပြုံးမှာပဲမာနကိုအပြတ်ချလာတာဆရာမရဲ့လို့ကျိုးတို့လည်းဘာမဟုတ်တဲ့ကိစ္စလေးနဲ့ဘုရားဘာသာအချင်းချင်းမကောင်းပါဘူးလို့အဲကျိုးလည်းမနှက်ဖန်ပြန်တော့မှာဆရာမလို့တယောက်နဲ့တယောက်ဒီလိုကြီးခွဲရတာမကောင်းပါဘူးလို့ကျုပ်ဆရာမဟုတ်လို့ဆရာမတို့စကားလေးနဲ့ပဲနှုတ်ဆက်ပါမယ်အမရိစီနာဘူးဆိုလားလက်ဖက်ရည်ဆိုင်မှာခုံနေတဲ့ပင်းလေးနဲ့အမရိစီနာဘူးဆိုလို့ရတာလားအမလီပရိသတ်ငင်းငင်းရေးရတယ်မထင်တော့ဖုံဖုံတော့ဆိုပြီးတော့ဟာလက်ညိုးကြီးထိုးပြီးအင်းကျိန်ဆောင်းဆောင်းဆောင်းနဲ့ထောက်တော့ဟာသွားပြီလို့ကိုယ်ကလည်းဒေါကန်တာပေါ့ဟာဆရာမရိုင်းလိုက်လာကွာလို့ချင်းချင်းနဲ့မေတ္တာကြီးတောင်းပန်တာတော့မှငါလာပြီးစော်ကားမော်ကားလှုပ်သွားရဆိုလေဟာဖုံဖုံအဲ့ဒါဘာပြောလိုက်တာလဲဟာဒါငင်းငင်းကြပါဆိုခွင်းလို့ကြပါဆိုလို့ပြောတာပေါ့လေကျုပ်ကလည်းချင်းချင်းနဲ့ရှင်းပြနေတော့နောက်ကလက်ဖက်ရည်ပြောတဲ့ကောင်နှစ်ဖူးပုတ်ပြီးထွက်လာ။ဟာဖုံဖုံလှုပ်ချလိုက်ပြန်ပြီတဲ့။ဟာဘာဖြစ်တယ်တော့ဟာကြီးကောင်လေ။ဟာဖုံဘာလို့အလိုသွားပြောတာလဲ။ဟာမင်းညာငါတပည့်တွေမှာငါတင်တန်းတက်ထားတာတညာလုံးကျင့်ထားတာ။ဒါအမရိစီနာဖို့ဆိုငင်းညံ့ကြပါဆိုခွင်းလို့ကြပါဆိုမဟုတ်ဘူးလားဆို။ဟုတ်တယ်လေတဲ့။ဟာဟုတ်တာဘာလို့သွားသားစီဆို။ဟုတ်တယ်ဆိုတာကမဟုတ်ဘူးတဲ့။ဟာမင်းဥစားရှုပ်ကဟုတ်တယ်မဟုတ်ဘူးဆိုဘာတော့ဟာလို့မင်းဆို။ဟုတ်တယ်ဆိုတာဖုံဖုံနဲ့တပည့်တော်နဲ့ဆိုရင်တော့ဟုတ်တယ်တဲ့တပည့်တော်တယောက်တယောက်ရံဖြစ်ပြီလားအမရိစီနာဖို့တငယ်ချင်းခွင့်လို့ကြပါဆိုငင်းညာတော့ဟုတ်တယ်အေးအဲ့ဒါကပြောတာတက္ကမတွေနဲ့ကြတော့အဲ့လိုမရဘူးအဲ့လိုပြောလို့မရဘူးတဲ့ဟာတက္ကမတွေဆိုဘာတိပဲထွက်တယ်အတူတူနေရအောင်လို့ပြောတာတဲ့အမလီမှားလိုက်ဘုံအဲ့တော့ဟိုမှာအပြူကြီးတော့အတူတူနေရအောင်ဆိုတင်းပြီဘောဟုတ်လားဟမ်ပြောတဲ့လူကလည်းကြည်ရောဒီမှာဘာမှမရှိတယ်ဟိုမှာဂရုံသွားအဲ့တော့ဟောအန်ကျိတ်သွားတာတော်သေးတာငါကံကောင်းတာပဲလို့ယူနိဘကံနဲ့မပေါက်ခဲ့တာတော်သေးတယ်အဲ့တော့တခါတခါမှလို့ခင်ဗျားတို့ကိုမှန်နဲ့တမီးမားနေတာလေအများကြီးတော့ဟာအမရိစီနာဘုရားယောက်ျားရင်းဆိုတော့ညီညာဟုတ်တယ်တဲ့မိန်းကလေးနဲ့ကျတော့အတူတူနေရအောင်ဆိုတော့သွားပြီဗောဟုတ်လားအဲ့ဒါကြောင့်ရန်ကုန်ရောက်အချိန်နေကြည့်ပြောနော်ရှင်နဲ့ကျမပိုင်မလုံးနဲ့ဟုတ်လားအဲ့ဒါရန်ကုန်ကလူတွေအဲ့လိုပြောမှပဲသဘောပေါက်တော့တယ်ဟုတ်လားဒီတော့ဦးစင်းတို့ပြောချင်တာကမိဘကျေးဇူးကိုခုကြည်အောင်ဆက်တယ်နေဦးစဉ်ပေးပြီးပြီဖះရှင်ဆက်တဲ့အကြောင်းဟောပြီးပြီအရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီးပြီဒီနောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဇက်ကြောင်းတစ်ခုဟောခြင်းသေးတယ်တဏှာရီတော့အချိန်ကုန်ပဲပြေးမလားသိကြပြီနော်ပြေးသိကြပြီးတာပါပဲဟုတ်လားအာလုံးတို့ပရိသတ်တွေကျေးဇူးဆက်တတ်အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြွေးစုကိုဆက်တတ်ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တတ်ဖို့ရန်ပြည့်စည်နေခြေဆုဆက်ခြင်းနေလေသိအောင်ပြောကြခဲ့ပြီပါပြီတရားနဲ့ခြေဆုဆက်ခြင်းလည်းပဲဟောကြခဲ့ပြီပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ခြေဆုဆက်တဲ့ဤလေးလည်းပြီးခဲ့ပြီပါပြီအေးမြတ်စွာဘုရားလက်ထက်တော်ကာလတော်ကယဟန်တော်တစ်ပါးရဲ့